နမေကြီးတင်ဆောင်ပေါင်းများစွာရဲ့အကယ်ဒမီဆုရမြန်မာရုပ်ရှင်စကားကောင်းများတခိတခါကအောင်မြင်ကျော်ကြားလူကြိုက်များကဲ့သို့မအီအီဝင်းစီစဉ်ထားသည့်မြန်မာစကားများနှင့်ဖျော်ဖြေရေးအစီအစဉ်ပေါင်းများစွာကိုကြည့်ရှုနိုင်ရန်အတွက် Lucky 7 Production YouTube Channel လေးကို Like and Subscribe နှိပ်ထားပြီးဖို့မမိကြပါနဲ့နော်မမြင်ဘူးလားဟဲ့ကလေးလမ်းမှာဘာလို့မကန်ဘူးသားမသိဘူးလားကိုမလေးနဲ့ကလည်းဆောင်းနေဟာဒီကလေးတွေကတော့ကွာဒီလမ်းမှာဘာလို့မကန်ဘူးသားမသိဘူးအဖေလည်းဘာလို့ပဲနော်ဗျာမင်းတို့လူကြီးမှမသိဘူးလားဟုတ်တယ်ဗျာဘာလို့ပဲဟဲ့ချိုးမင်းတို့ဘာဖြစ်နေကြလဲဟမ်ဘာလို့ကန်တာဘာလို့ယူရလဲဗျာလမ်းမှာဘာမှဘာလို့ကန်နေတယ်ဗျာလာကားပြတာလည်းမရိုင်းနဲ့ပြီးတော့ဟိုဘက်ကနေလှည့်သွားတဲ့အော်အကိုကြီးရဲ့တို့ကခရီးနေဘူးမသိလို့ပါဗျာကျွန်တော်ဈားကြီးကတောင်းမှပါတယ်ဟိုကျွန်တော်ကလေဒီရက်ကွက်ရဲ့ရက်ကွက်အုပ်ချုပ်ရေးမှုရုံးပါဆေးရေးပါဟိုနောက်မဖြစ်စရာပါဘူးရယ်နော်ဖျောက်နေမင်းတို့ဘောလုံးကွက်ကိုအခုသိနော်လမ်းမပေါ်မှာဘောလုံးမကန်ဘူးဆိုတာမင်းတို့မသိဘူးလားမင်းတို့ကောင်းနေကွာဟာကွေဘောလုံးလေးတော့ပြန်ပေးလိုက်ပါနောက်ကွေနော်ရပါတယ်ရပါတယ်မင်းတို့လည်းနောက်တစ်ခါနေဘူးတော့မှဘတော်မှဘောလုံးမကန်နဲ့တစ်ခါတည်းအသားတွေမဲသေးကုန်မယ်မပေးတဲ့ဖြစ်နေခန်းနေတရောင်းမှာထပ်လို့ကျင်လို့တဲ့ဟာ
后来没读。那他们公关路吧？哦，还会毕业不？得开啦。哦，你有吗？有你了，你有吗？有你了。哎，他还记得过去物业，来干什么地呀？我他妈妈了，邻居丢弄了，身体不好，走路就那不吸力了哩。那我们看没拉皮呢，就拉皮呀啦。哦，姐妹，嗯，你想啊，你他还流行不流行啊？白脸了呢。嗯，对吧？人你不表吧？哎，姐妹。嗯。俺们这有台，他们这外婆那个 baby 娃。哦，那我们都还没呢，留嘞，你背吧。哦，这都有啥家啥呗？俺好把有啥弟弟嘞？哎，爸没有的，我爸留着留嘞。那看你不背来？爸养你干。哦，俺好把有啥表呢嘞？没读。你哈哩阿哥，我爹在那，弟弟有那嘛表在那，阿姐在嘛的啦。你怎么现在就有啥背的有啥背嘞？不是还背还没钱嘛？背呀嘛不？你也不是没背那边，哪都给我太留着的嘞，那么弄啦？我是妈过去问。哎，那阿达我看别家猫，哎，你阿老了不打？哎，你阿老奶奶吧？嘿，新阿奶我娘。嘿，古老在阿古来我微信里阿，嘛多阿些些老给啥了嘛多阿的。打了我阿没阿，不古在年里家门。妈，别在年里。我没落家，没落家。谢谢表呢。给，没读。你古都微信里阿不啥？不啦。他马路上马步，别来，别来，别来！哎，我看你给我买呀，就这样嘛。哦，阿叔，阿拉往厂外呀，别来！你努力哈，啊，亲戚过年啥的嘞，他家马步，都别过来进来。都嘛，这别过阿妈看比较有啦啦。注意别来点，都别个身上没收入钱嘞。啊，注意别嘞是吧？你给我十股一年偷一袋多呀的路呗。啊，老老袋路呀嘛嘞，十股一卷我马步。送过面嘞，所以讲五百嘛，别来个，拿来别啦，拿来吧，别，哎，不要，给着。别在现场玩要回来，喏，你来都罗家那边是有想回来，好点不啦？啊，现在这都西龙民众部里呢，哪里部里谈东西，哪块也打压的，啊，都固定啥子的，他家什么？我打，不过他爸妈呗，别种话。要不你要来不的？都要。有啥来不的米啊？哦，毛利，阿妈妈哩，当年有得米掉些着，毛利也得也当呢。哦，毛利，没事也当得米牛，这种地里都没办法啦，这种不米的啦，俺这个奶奶包不来，俺这个米的啦。哦哦，带俺老奶奶呗，俺们俺这个不好。我这个，你搞不错嘛，那个，我用的脑子用脑胀了嘛。没阿英脑袋哩，阿妈不让脑袋，我阿家长的没有空长牛肉，拉拉八卦。这都阿爸姑娘嘛嘞，毛利。阿妈又叫咪咪哩，亲娘哩喽。哈。他说：“多少六千三个人给钱，你去多少不？”哦，毛利爷，俺老表了毛不？我七小妹嘞，七小妹老表了。俺们有家八十多个嘞，不会啥不啦？哎哩。哦，不会啥，反正都七小娃了嘞，七小的多少？别看人家都六八六，他就嘛七小娃了嘞。哦，没俺嘞，表里听，那没哩呢，表的。哎啦，怎么嘞？没弄两年，没听闻人家六家嘞。没听闻啊？哎，没听闻啊？都要叫你你来点关照了，带路下地没留点不啦？好的，都没人了关哪里？都嘞，阿妈要叫妹妹嘞，都嘞。啊，这个，给爸爸的，没我爸的。他就是说，阿妈要在叫我那不不，我这里有个桌面叫你那呗。给妈妈塞布呢呢，喏，我叫你姑娘那里坐着，你想先干来没？好比来，喏。我叫什么表嘛？毛爷。哎，阿叔，我没有阿妈这种大表弟嘞。阿妈话，龙梅给啥的，姑娘背着的怎么了？阿妈拉姑娘长大吧，乖。哎，姑娘背着的算妈妈呀，妈呀。阿罗姑娘在高楼，你也帮我来买嘞。这种米来得下买啥嘞？三斤嘞。阿妈妈，这里都要钱嘞，是吧？来买米地吧。没多少啥米，连连还乖乖。这个里都还能有毛利生产几把块？好吧，爷妈爷，阿妈表了，这老多宝了，蒙古娃嘞，妈耶，找妈妈嘞，这老古八六不一样嘛嘞，没得我养，到这漂亮不一样嘛啦。毛利出来一把块。呀？好嘛，毛利单位有一把了嘛，表了把块。都好宝贝，不的，这老古单位有一把嘞。哦，记录吧。这老娘骗你的，是老的，阿妈弟的，是老的，特地加钱六把块。好比哎着。阿弟在古里。阿妈毛料也表白我们，我干不啦哩把背把玫瑰。
ไม่พาลงนะจ้าอ่ะไม่ติ้งเว้ยกูเลยถอดลาไปหอกว่าโหแล้วมาเลยชิวๆปอกจนกูอ่ะวนป่องนี่ล่ะโหไม่เปียวเลยเสี่ยมันลุกลงมาล่ะอ่ะเอ้ยมาไปแม่เนี่ยกอลีมาลงเนาะแล้วมาเนาะก้าเนี่ยแหละเป้นี่ดิช่องก็จะนี่ผิดนี่ล่ะไปๆๆเสี่ยแล้วเช่าล่ะไปอ่ะก้าจ้ะโหไม่รู้เลยว่าโหแล้วๆๆเช่าได้ลูกอ่ะโหก้านี่ไล่เช่าเนี่ยเนาะก็ลาบอกว่าๆๆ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 
มาที่เล่นอะไรกันฮะบลูพี่จ๋าเล่นมาปอเสียมาห้องตาลงท้ายตะโกอ๋อจริงๆจริงไม่เล่นเลยเนาะฮะบาเล่นรู้เลยดีป่ะดีมากดีมาดีนะฮะบลูรู้เลยฮะบลูรู้เลยฮะบลูมองเลยเลยอ่ะเสียมองเลยเสียมองเลยเสียมองเลยนี่สกาเปียวเล่นบ่ปานเลยดิเล่นไปยังไม่กล้าเลยเสียวตาดิเทน่าตาดิเทน่ามาเฮ้ยนี่เปียวเลยแกเลยไม่เล่นเนี่ยดีปองเนี่ยบลูย้ายไปซะเปียวซะเสียไม่ได้ไม่เล่น ชิลลงลงมีโอเลยดีไอ้หมอแต่เสียมะลูกูจะคิดทั่วตัวมาเท่นี่ลงลาพี่เนาะดีเอ็นนี่เดียวแล้วไปหนามาหูงาติดีงาติดีดีดับปงนี่ย้ายไปได้กองอ่ะนี่เนี่ยพ่อเปลี่ยนนี่แล้วกองหมดล่ะเฮ้มีนี่จริงของงาซวยไปทางไหนเนาะต้องไปทางมีจริงรู้ล่ะนี่กูต้องมาบ่าวเลยงากูยังไม่ใส่กูนี่กองไปแล้วกองแล้วจ้ะนะมีไม่ใส่ไปช่านี่กองเบี้ยกองแล้วจ้ะนะไม่ใส่ไปช่าดีดับปงนี่ย้ายไปได้ตัวชิอูโกชิอูโกเฮ้ฮะมากูซ่า好给，我熬过你了。你搞那俺来对面，你搞那俺这一对。嘿，咋的？退，你熬不顺呢，俺你搞俺怎么？你让他把劲拿过。你给他怎么了？哼，怎么？你家都娘不你那个，你得给我怎么？哎，儿子，多大？哼，再给，再给。嗨，妹妹。 没来这地方几来着？地方几来着？啊，我不明白了呗啊！这那郭妹妹过天来要把这古妈妈楼扒了。哎呦，没过天来要楼来着了，我出来过。这个不晓得，没有给叫我们来的。干嘛的？他有呢。我给，怎么当了？我说有没有呢？我这那里没得，我你到那的，谁那那会没到，我你来家玩去呀？哎，没有，没人是那那的，起码都听不到广播去过。郭妹。 可别有过年来也没嘛，也乱了啦。好，别有不少，没不少，我白瞧了，白瞧了，都不要了，不要了。阿弟，阿弟这个说的来着，来。好的，都把别米的那个牛是算的了，少吃了个。哦啊，那老那的差别啊。啊，别，不要了。啊，我不好不要，我这的话哩，既然不那样，明天我把些熬出来，估计被他怕。我这种也是呢，可别有脸面啊，我现在没脸皮了，别的是吧？ 看不下路也肯定都要被弄起来，心里这么了。这看不下路干嘛嘞？不会啥，不会啥不话说，你怎么不是路呗？本来跑来那里，你来都去那么跑的啊？那看不下路，路标掉的，其他的面会没的，阿龙啊，你咋走的呗？偏得那个？看不下路路标嘛，然后在修坡的跑，心里都不下午呀。哎呦爸，哎呀，啊，妈妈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 妈
ကျွန်တော်ရင်ဆင်းအောင်မြင်တတ်မယ်ဆိုရင်ကျွန်တော်တို့ဘုံဘုံတော့ခင်ဗျားတို့မိသားစုအတွက်ပါမှခင်ဗျားတေချာစဉ်းစားကြည့်လောကကြီးမှာတလင်တမင်ရစနေပဲကောင်းအခုခင်ဗျားအဲ့စနေကိုစက်ကြလိုက်ပြီးတော့ဟောထိပေါက်ခေါင်းွယ်တွေဖြစ်ပြီးခင်ဗျားတို့ကိုယ်တိုင်လည်းစိတ်မချမ်းသာရဘူးခင်ဗျားတို့ရဲ့သားသမီးတွေလည်းစိတ်ဆင်းရရခင်ဗျားဗျာကိုယ့်ရဲ့မိသားစုတစ်ခုလုံး ਨੇ တကယ်ကတာယာမိုးလေးကိုမလဲချင်စားပါနဲ့။ဟင်။သူပြောတာဟုတ်လား။သူပြောတာဟုတ်လားရှင်။ဟာ။ဟုတ်လားဟုတ်တယ်လေ။ဟုတ်လို့ရှင်လက်ခံလိုက်ပါဗျာ။ဒီမှာဒီလိုရှင်ပြောပါလေ။ကျွန်တော်ချုပ်ကြားလေးတွေအတွက်ဖြိုးပြီးမှုလို့ပေါ့။တပုတ်ဦးကြီးပါဗျာ။တိုက်ပတ်ပါစရာကြီးမလုံဆဲပါနဲ့။ဟဲ့။မင်းတော်တော့လုံး။မင်းတော်တော့။အဲ့ဒါဆိုရင်လည်းမင်းလုပ်တာဒီရလိုက်တော့ပေါ့ကွာ။ငါတို့
မင်းမင်းနဲ့ဒီကနောက်ဆုံးဖြစ်ပါလေ။ဟောင်းချင်ဦး။ဟာ
ไอ้สัตว์ตัวกูกูญีรอดมาสุญงาโหลจูบิ๊ดอติเน้บ่าบ่เน้นจ่องอนุดิงาโหลไล่ผีเสียงมันเน้รอบ่โอเคบ่ครับเจนเราได้เสียงเนี่ยมาเว้ยอ้าอ้าอมีเนี่ยจะจ่องล่ะไม่รู้ยีอ่ะปูเอ้ดิโหลเว้ยปูนี่ไม่ပြောซ้ําหมดเลยกว่าอมีเนี่ยจ้ะอเมียเอ้ดิจ้ะเมียอะล่ะตะคาตะคาเล่มะ อ๋อไม่เหรอเลยอเมริกาเอาตาไปแล้วน้ำมันน้ำมันชิ้นมุโลเลยอเมริกาเอาเท้ามุเอามาเป็นตาแบงค์กองชอบพี่นี่นี่เนี่ยหาวเอ๊ะไอ้ห่าจังมะมินอะคูตะมุชิ้นเนี่ยไปมะล่ะฮะอเมริกาอเมริกาเปล่าเลยจ้าตรงจ้าม้วยมาเนี่ยสุแล้วไม่อยากเนาะเปล่าตะข่าวน้ำถามไม่เหรอเลยอ้าวอเมริกาเนี่ยกูเล่นสารเดียวเลยตาโกมีมาสุซี้ๆซี้ๆสุราซี้ๆสิบีสุราเนี่ยชิ้นมันดูเลยเนี่ยย้อนๆๆย้อนๆทุกๆกูสั่นๆเราละมะสั่นๆ
ไม่ใช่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 ไ
ไม่ใช่เสียบ่าวอกุเลยเลยเมเมรุเกษาปีเลยตั้วบิพาพี่รู้เลยซะตรุมีตาสุมาถ่ายตาเย็นเมตตาสิงห์น่ะอะตรุมีนตั้วจะโลเอ้อกุเชียนนี่ซะพี่รู้ตรุเนี่ยมีตาสุเลยอ่ะเปียวๆชั่วๆตะตะยาเลเจ็ดตั้วออกมาเมอะจังหมดอเมยตาแค่ใต้ไงน่ะบะกูซะบ่ไม่ใช่ไม่ผิดบะกูซะอีบาอีบา ตระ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 ต
ไม่เลยกว่าคุยคุยเฮียเอ้ยอะไรไอ้คุยกว่าไม่อะไรคุยกันเองคุยคุยก็คุยนี่ล่ะดิตัวอ๋อไม่ชอบโจนี่เอ้ออะไรไอ้นั่นมาหมูอย่าคุยยูซาโลเปียวนี่ล่ะอ๋อตะหน้าบ่าดิว่าไม่เลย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 ไอ้ดอไม่เลยไอ้ยอๆๆทําไมบ่าลงบ่รู้เลยไม่คุยใกล้กันเนี่ยบ่ว่าอ๋อแม่อ่ะแหละดิโลคุยนูลิเนี่ยใกล้แต่อยู่ซาบ่บ่ไม่ใกล้โลไปคุยหาแต่มานี่นี่ล่ะบ่กว่าแม่อ่ะดิไปพาลงบ่รู้เลยฮะแ
လို့ကြွားလေနေတာဒီလောက်လိမ်မာနေတာကွာမင်းလည်းတခြားလူတွေတို့လို့ဆက်ဖမ်းမမှာဘို့ဒီအဲ့တော့မင်းကဘာလို့မလုပ်လဲဟာသူ့ကိုခေါ်ရပြီးတော့ပိုင်ရှင်လက်ထက်ကိုပြန်ပေးရမှာဘို့ဟမ်မင်းကခွေးတစ်ဖက်နဲ့အလူကံထွက်မလို့လားဟဲ့အကိုစားခွေးကိစ္စကြီးလို့ဝန်မှန်သိမှာဘို့အဲ့ဟောဘို့မင်းမဆက်ကိုဖိတ်တာနော်ဒီရက်ွက်ထဲမှာဘာကိစ္စပဲဖြစ်ဖြစ်အဲ့ဒါငါရဲ့အရေးပဲလူပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကွာဟလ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 ာအရပ်ပါကြီးလောက်သားပါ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 ကောင်းပါကောင်းခွေးလေးစီထားတဲ့ဆရာပါဖြစ်ပါပါကျွန်တော်တို့ကောင်းချီးကိုရတဲ့တက်ရောက်ရောက်ပြီးတော့ပါလားကြာကြာပိုင်ပိုင်အမှန်များအမြဲတမ်းလာရောက်ရောက်ကြပါကျေးဇူးတင်ပါတယ်ခင်ဗျာတော်တော်ရှင်မြင်ရတယ်ပိုင်ကြီးကလာပြီးရွေးမှာဩအကူအကူလက်ထဲရလေဟိုသမီးလေးကအစ်မခွေးလေးရှင့်မြားလေးဗျာဒီလောက်လွယ်လွယ်ကူကူပြီးတော့မရဘူးလေကျွန်တော်မိုက်ကြီးနဲ့ဒီလောက်အော်နေတာခင်ဗျားလည်းကြားမှာပေါ့ကဲခင်ဗျားရဲ့ခွေးဆိုလို့ရှင်သူ့နာမည်ပြောတိုနီမပါရှင်ခင်ဗျားနာမည်ပြောဟိုတမနာမည်မသူပါရှင်ဘာမှနေရလဲဟိုတမကလေဟိုဘက်လမ်းမှာနေပါတယ်သမီးလေးကလေချမ်းလွတ်သွားလို့တမစိုက်ကားကားပြီးလမ်းရှာနေရရှင်လမ်းနာမည်ပြောကိုသေးတာတည်းလမ်းမှာအင်းနာမည်အင်းမကတော့ကိုတည်းရှင်မိသားစုတွေဟာဟုတ်တော့ပါတော့ကွာဒီလောက်အတိအကျပြောနေမင်းမျိုးရဲ့ live မေးလို့ရတဲ့ဥစ္စာကွာမင်းပေါ့ဖူးလေကွာမင်းကိုလေးတရားသိတဲ့နာဖို့ကောင်းတာကွာသူ့ပန်းရှင်အစ်စ်မနဲ့ပြန်မတွေ့မှဆိုးလို့ပါကွာဆိုးရင်တာကွာဟောဟိုရှင်းရလေလေခွေးလေးတွေချစ်တတ်တယ်နဲ့တူရနော်ဟာချစ်တယ်ကျွန်တော်ခွေးလေးတွေရောအကြောင်းလေးတွေရောအကုန်လုံးချစ်တတ်တာကဲကဲကဲ
ဒီခွေးလေးကခမရဲ့ခွေးလေးဆိုလဲပြီးတာပါပဲဗျာကျွန်တော်ကသူ့ရဲ့တခင်နဲ့ကိုပြန်ဆုံးစေချင်တာကဲရောအော်ဟိုခဏလေးကြည့်တော့ပါဦးရှင်ဟိုကျမလေးအရန်ကျေးဇူးတင်လို့ရှင်တို့ဖွဲ့ဦးလူခွေးထက်လာအောင်မယ်နော်ခဏဟုတ်ကဲ့ပါခါကျေးဇူးပါခါကျေးဇူးပါအကုန်မထက်လိုက်ပါတော့မယ်သာဓုဗျာသာဓုသာဓုကျေးဇူးများကြီးတင်ပါတယ်ဗျာကဲရောခွေးလေးပြန်ရေးသမီးလေးသွားသွားသမီးလေးသွားကောင်းပါပြီခင်ဗျာเนี่ยซื้อกาแฟซื้อกาแฟเองก็คุยตะคูโหลပြောချင်နေလားอือပြောတော့ตะคูซ่าโหลก็ပြောချင်နေလားตะคูซ่าอัศเสร็จว่ะเราบ่กัวอัศเสร็จตัดตั้วมั้ยอภเวรีลาเอ๊ะกัวกัวดิอัศราจีมาปังปังปังฮะจะมาจะมาปังโอเคโอเคอ๋อနောက်မှလည်းတက်ဆက်တော့မယ်နော်မာကြီးခိုင် channel ကိုလေကောင်းလာတဲ့တန်ကြားလို့ဧည့်သည်ရောက်လာပြီနဲ့တူရဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါပဲနော်ဟုတ်ကဲ့ပါအော်မောင်နှင်းလူတို့တော့ရောက်လာပြီကိုဟုတ်ကဲ့နောက်ကွဲထိုင်ပါထိုင်ပါထိုင်အနေတည်းတည်သူပါတော့လေမယ်ချီကြီးကြီးချက်သေးကိုရှိခါနော်မောင်နှင်းလူပါတော့ကွယ်ပြောတော့မယ်ဘေးနောက်ဖြူလာတယ်နော်ဟုတ်တယ်ဒီတော့ကျွန်တော်ကိုရီးယားမှာလည်းကြာသွားတယ်အော်မောင်နှင်းလူဟေးဘာလို့လဲအော်အေးမောင်နှင်းကအပေါ်ဆုံးသွားပြီဟောဖီးရလည်းဘာနှင်းကလဲအော်မဟုတ်ဘူးကွာမင်းတို့ကခုနကဖြူဆိုတာပြောတာကြားလိုက်တော့အဲ့ဒါရောပြီးပါသွားတာကွာအဲမောင်နှင်းနာမည်နှင်းလူအဲမောင်နှင်းလူမောင်နှင်းလူမောင်နှင်းနာမည်မခေါ်တာကြတော့လေအငယ်နေနေမိတိတိဖြစ်သွားတယ်ကွာနာမည်ပဲမေးပါအငယ်လူတော့မေးပါနဲ့နော်မမေးပါဘူးကွာလူပဲနေပဲညโอ้โหโหอะไรโหเบเบเบนอก35จักเลยสิไอ้ไอ้ตัวก็ตะกองนี้ตอกได้ซื้อได้ห่าหล่าๆเนี่ยย้อนมาเลยมากว่าตูยิ้มดิเว้ยกว่าเบเบนี่ก็ขึ้นมาโหจนอาซีนําเนี่ยหนิ้นหลูว่ะครับเนี่ยโหหนิ้นกูก็ตูเงยๆลงอ่ะปอกแกย้าเลยเฮ้ยก็ซีบาเอ๊ะเสียงโอ้มอยนูมอยนูเสียแล้วเสียไปแล้วกูนี่ตันเนี่ยไม่ไต่ได้อยู่เนาะไต่บ่ไม่ดีอ่ะบ่อังเลยจนว่าดีกองเนี่ยขี้เฉยลงไม่ได้มั้ยแน่สิทันไปจุ้ยไปท่าจนน่ะจี้ไปท่าล้ําไปจอกไปดีกองอาซีอ่ะโหมี่อะไรแกပြောတာလဲမဟုတ်ပါဘူးอาซีอ่ะဒိန်းနေရှင်မှာတိတ်ခါချပြီလို့ကိုတပည့်ဟုတ်ဟိုမောင်ရင်နာမည်အဖိုးပြပါခင်ဗျာဩမောင်ဖိုးပြကတည်ရတာတော့ဟိုပါရမီရှင်နဲ့တူတယ်ဟဟဟအန်ကြီးကအဖိုးမြင်ပေးသေးတယ်ထင်တယ်ပြီးလားမို့အငယ်ကျောင်းတော့အဲ့လိုမျိုးတကယ်ရင်းနေတယ်အငယ်ပေါင်းသိလာတာပဲအဲ့မောင်မောင်ကြီးတို့မျိုးမြင်တို့ညီညီလိုက်တို့ဆိုတာအဲ့လိုပုံစံမျိုးပဲเออดีคิดสกาเนี่ยပြောရင်သူတို့อ่ะ5ควยรอบတော့ရှိอ๋อแค่6မပြည့်ဘူးပါတိတ်ဆန်းအေးဘာလဲလန့်သွားလို့ပါအာစီရဲ့ဟိုလန့်ရင်5ควยรอบတော့ရှိနော်အကင်နော်ဟုတ်ပါတယ်ဆာအေးဩအဖေမကြီးเนี่ยဒီ5တောင်ပြောတာပေါ့ဟိုကောင်လေးเนี่ย5အဆက်ဆက်ရှိတယ်အခုရောင်ပြီးတော့ဖြစ်သွားတာပေါ့ဟိုမောင်နှင်းလူရယ်သူ့ဘာသာသူလွတ်လွတ်လပ်လပ်နေပါစေမောင်ရင်တော့ဘာ2မျိုးတောင်းသုံးလို့ရတယ်ဗျာဩဟုတ်ဘူးလေဟိုတပည့်လို့2မျိုးတပည့်မှလို့2မျိုးသုံးလို့ရတယ်လို့ဒါပြောတာဟဲအင်္ဂလပါမီရှင်မေပြောဘယ်ဘာလို့ရှောက်တော့လဲ။သမီးလာလေလာလာကိုနင်းလို့ဘယ်တော့ရောက်နေရလဲ။အခုမှရောက်တာပါ။ဟိုမနေ့ကမှကိုရီးယားပြန်ရောက်တယ်။ဟာ။လောကိစ္စကတော့တလပဲကြာပါတယ်။ဒါပေမဲ့ဟိုရောက်တော့ကိုစီဝါဘက်တည်းကကိုရဲ့သားကြီးကိုထိမ့်ပေးခြင်းလေဆိုတာနဲ့အဲဒီကိုရီးယားနေပြည်သားတွေနဲ့ထိမ့်တာနဲ့နောက်တလတတ်ကြသွားတာ။တူးလာတာလေ။ဟဲ့ကောโอ้มองบ่าวทูจ้าล่ะเลยอันนี้เราบอกได้เลยผู่ล่ะเลยเออโอเคๆๆจ้าได้ชอบบอกเลยผู่ว่ารู้แต่เล็กส่งไปไล่ดีมาบาရှင်เอ้ดีมาบาครับเนี่ยมองนี่ลูกเอ้ตุ๊บ่าเลลๆๆပြောมาดิกูลูยินนี่เว้ยฮะโอเคดีกว่าหลุดท่าลงไม่เอาหลุดท่าบาผิดโหลเลยสายก้าเกก็ไม่เปลี่ยนอูถ้าเรากูไจ่ตาอ๋ออาชีเนี่ยเฮ้ยโหเอาเจอรู้อ่ะดูต้องมามาเลยครับโอ้ดีตะคอกโคเรียโหถัดตั้วไปเลยชื่อว่ารุมิดาซูอเล่บัดไปบาเลยลูกไม่ไล่ไหนไปบ่าวโกนินนี่แหละม้าไอ้เฉินนี่ก็เลยตีแกตาเนี่ยอ๋อหุบตาเว้ยเนาะฉี่เลยเดียวม้าซี้ตับอีกคู่ไปไอ้ตัวล่ะโหฉี่เดียวเออก้าวมาเลยไอ้ดิลูกเว้ยบ่กว่าโหตะมี้เนี่ยเวทนาอ่ะแหละโหมิ้วชื่อแต่บ่กูเว้ยไอ้ซี้เนี่ยตะคู่จองคู่ลูกขึ้นตัวล่ะสรแล้วเฉินนั้นดูเปลี่ยนก้าวล่ะแม่ยกกูเว้ยอังกฤษเลยหญ่อได้ยะบ่กว่าโหอ๋อมองนี้ลูกๆตะคู่ซ้ายมาเปลี่ยนมั้ยเนาะโหดีอ่ะวะเนี่ยดีแหโหอ่ะชื่อว่าเนี่ยเอซิสกาเปียวล่ะโอเคๆจม่าราอังเกเนี่ยเปียวมาเปียวมาฮ่าชื่อเว้ยว่ะนี่ๆพวกนี้มันเนี่ยยาล่ะนี่ล่ะมาเกชื่อเอ้นี่ก็คนที่ต้องจ่ายชื่อ
အဲ့ဒီပြောလေပါလေအပတ်စနေပဲတော့မချိနဲ့နော်အမှသိမှရှိဘူးမချိပါဘူးဟဲ့ငါ့ကိစ္စကနေပြပါပြလို့ဖေးမှာအတက်တွေထလာလို့ဟေးတိုက်ချက်ပေါ့ဟောဘာလို့မညဖေးပါကွာမတိုက်ရတယ်မင်းရတယ်ပေါ့အတက်တွေထလာတယ်ဆိုတော့တိုက်ချက်မှအတက်ထွက်တာမဟုတ်ဘူးလားဆက်ကိုပေးတယ်ဒီသူများပြီးတော့ဆော်ကားတယ်ဆိုတော့ကိုပြီးတော့ဆော်ကားလို့ပဲပေါ့။ဟာလေ။နေ့ရက်ဖြစ်လာနေ့ရက်ဖြစ်ပဲဟာ။ဘယ်နေရာနဲ့အတက်တွေထွက်လာတာလဲ။ဟိုတထောင်စစ်တို့ခြေမားတို့ပြီးတော့ဒီအနုဂုတ်တရားကြီးထွက်လာတာဟာ။နေ့ရက်ဖြစ်ခစ်ပေါ်မြေဩစာတွေပိုင်းကစားမိလား။အပီထဲမှာရောပါတော့တာတဲ့။အေး။ဟိုဘာစုပ်ထွက်ကြလဲပေါ့မင်းရဲ့။ကိုလေသူ့ပြေကဂျင်းအတက်ထွက်လို့ထွက်တာဆိုတော့မြေဩစာကြောင့်များလားလို့မပြောရဲမနောက်ပါနဲ့ဟဲ့ငါကစိတ်နေနေတာအေးဟုတ်တယ်မလို့မသားလေးကသာပြန်ညှို့လို့တနာပါဘွာအဲ့ဒါလေးတော့တခြားပြောပြမယ်ဘယ်ဖြစ်တာငါဖေကအခုဆိုအထိုင်းထားရင်တိတ်စင်ပြေတော့ဘူးဟာကိုကိုပြောမယ်ဟာမျက်နှာတိတ်တော့ဒီလက်ကမျက်နှာစီကိုမလာနိုင်တော့လို့မျက်နှာလက်ကိုသွားနေရတယ်ဟာအဲ့ဆိုတော့ညစ်ပြီးခောက်ပဲယူနေတာပေါ့ချက်ပြီးဟိုဖေဟဲ့ယူနေတာမင်းမင်းငါပြောတဲ့ခောက်ဆိုတာရောဟာကိုပြောတာကျူရီအဆက်များတဲ့ရော့ပါလေးဘက်တာတော့ဘာလို့အခုပြောနေတာအဲဒါလေးဆက်ရမျိုးစီးပြီးလို့လည်းကုလို့မရဘူးဒါကပမာဏီရောအင်္ဂလိပ်မျိုးရောနှစ်မျိုးလုံးဂျိုးပြီးကုမှရမှာဒါမဲ့အဖေကခေါင်းမာနေရဟာဟင်းခေါင်းတော်မာနေရလဲအဲ့ခေါင်းထဲကနေဝင်အိလာနေဝင်အိလာကိုအခေါင်းမာတယ်လို့ပြောတာအဲ့ဈေးုံဈေးကောင်ကိုလို့မရဘူးအဲ့ဒါပြောတာဟုတ်တယ်မလားဟုတ်တယ်ဟဲ့အေးတွေ့တယ်ပါငါဘာမှစိတ်မဝင်ဘူးနဲ့ငါအမေရဲ့မိတ်ဆွေတိုင်းရင်းစီးသမားတော်ကြီးတပါးရှိတယ်ตัวอังกฤษนี่ก็ประมาณนี้แล้วเนี่ยโดนเหยียบไปแล้วกูล่ะเนาะย้อนไปแล้วกูล่ะนี่อภิเษกเข้ารอบป่าวอีซี้เว้ยบะโกซ่าป๋าเปียนพี่บ่เฮ้ยโยคะเวรน่ะซ้วยแก่เนี่ยสู้กุญญีไปเลยสู้อ่ะกูสิมาบาโยคะเวรน่ะมันไม่ซ้วยแก่ไหนกูว่ะชื่อนี่แก่เลยสู้เนาะอปาหิกันเนี่ยเปี่ยวตัวบ่น้าเลยหมัดท้าบ่แม่เปียหมัดท้าหมัดท้าเฮ้ยนี่ลงว่าเสิกบ่ปูเนี่ยငါသမားတို့ရှိသွားမယ်နင့်အဖေရဲ့ယောဂလက္ခဏာတွေကိုငါတရားပြောပြမယ်ပြီးလို့ရှိရင်သူ့စီကနေပါဆေးယူပြီးတော့မနေ့ကကြာရင်နင့်ရုံကလာခဲ့ပြီဟုတ်ပြီလားကျေးဇူးပါဟဲ့တကယ်ချင်းတယ်ပါဘုတို့ခေါင်းကဲပါပြည့်နေရလဲအိုနေလိုက်တာဟာပြောပြောရှင်းရှင်းနဲ့နင့်နေခေါင်းအောင်မှာပုံပင်းတော့တောက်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 ဒါသမီးတို့ရောင်းကဆေးငိုင်ချူကိုပါကဲလူရင်းကိုပြောစားအာအိုးခုရနေစပြီးတော့ဘာမှစိတ်မပူနဲ့တော့ဘူးအနာတိဆေးရှိပါတယ်ဦးရေပြီးတော့ယောဂဝေဒနာဆိုတာမျိုးကတိတ်အချိန်ကြာကြာကြီးဝေးရလို့ကောင်းတဲ့အရာမျိုးမဟုတ်ဘူးလေဦးရေဟုတ်တယ်မလားဟုတ်တယ်မင်းကလာတရားဟောတာမဟုတ်ပါဘူးခင်ဗျတရားဟောတာမဟုတ်ပါဘူးဒါကလေတိုင်းရင်သမားတို့ကြီးစီရနေပြီးတော့ဦးရေယောဂအတွက်ကျွန်တော်သွားပြီးယူလာခဲ့တဲ့ဆေးတွေပါဗာဆေးတွေဦးကောင်းဖြစ်နေတဲ့အတွက်ပါဟမ်ဗာလေမင်းကယူတယ်လို့ပြောတာဟဲ့အာမဟုတ်ပါဘူးဦးရေကျွန်တော်အဲ့လိုဆိုတာမဟုတ်ပါဘူးစကားပြောလို့တော့လို့ပါ sorry ပါဦးရေဟိုဒါလီကပြောပြလို့လေဦးဟာဟိုလေးဘက်နာဝေဒနာမျိုးဖြစ်နေတယ်ဆိုတဲ့အတွက်ကြောင့်မလို့လေအဲ့တော့ဆေးတွေပါလို့ဒီဆေးတွေကအကုန်တော့အောင်ပါအော်ဒါတောက်ဆေးတွေပဲမဟုတ်ဘူးလင်းဆေးတွေလည်းပါတယ်အဲ့တောက်ဆေးတွေကိုလည်းလေဘယ်အချိန်မှတောက်အောင်မယ်ဆိုတော့ကျွန်တော်အတိအကျရေးပေးထားပါတယ်ပြီးတော့လေဒါတွေအတွက်ပတ်စံကိုလည်းဦးလုံးကစိတ်မပူပါနဲ့ကျွန်တော်ဦးကိုကူတာပါဟမ်ပါတယ်မင်းငါမင်းလို့ကူတာလားမင်းတို့ကူတာကမဟုတ်ပါဘူးကျွန်တော်အဲ့လိုသဘောမျိုးပြောတာမဟုတ်ပါဘူးဟိုကျွန်တော်လေကူညီပြီးတော့ဒါနာပြုတာပါလို့ပြောတာပါဦးရေနော်နေနေမင်းကတော့ကူညီနေအောင်မင်းနဲ့ငါသမီးနဲ့ပါတယ်ဟင်ဘာမှမဟုတ်ပါဘူးဘာမှမဟုတ်ပါဘူးဟိုတရုံထဲမှာအလုပ်လူလို့ကြတဲ့လုပ်ဖို့ကံပဲတပါဦးရေကျွန်တော်မှလေတခြားဘာမျိုးလင်းချဲမှမပါပါဘူးအဲ့ဒါလေတော့ယုံကြည်ပြပါနော်ပြီးတော့လေဦးဒီစီးတွေကိုတောက်လက်တောက်မဲ့လိမ့်လဲလိမ့်မဲ့ဆိုရင်လေဦးရေယောဂဝင်နာတွေကပိန်းချွတ်ပေါ်ရေးမတင်သလိုလုံးဝပျောက်သွားမှာပါဦးရေစိတ်ချပါနော်ဟဲ့ဟာမင်းဆရာကြီးอ่ะဆေးဆိုတာတောက်တိုင်းကောင်းတာမဟုတ်ဘူးကွာတန်ဆေးလွန်ဆေးတဲ့မင်းနားလေလွန်ပေးလည်းမဟုတ်ဘူးဟဲ့ဘာစကားနားနားလေတယ်ကွာမင်းနဲ့ငါနဲ့ဘာမှမပတ်သက်ဖြစ်တဲ့မင်းသာဖိတဲ့ငါတော့ဟမ်ဒါဟာဒီလိုပါဘူးလေကျွန်တော်ကလေရက်ွက်แท้မှာဟောကျွန်တော်ရဲ့ယုံမာရောဘသူပဲဘာဖြစ်ဖြစ်ကျွန်တော်ကအမြဲတမ်းအများအကျိုးလိုက်ပြီးတော့စောင့်ရွက်ပြနေတဲ့လူတယောက်ပါအဲဒါကြောင့်မို့လေလူတွေအားလုံးကကျွန်တော်ကိုမရှိမဖြစ်ဘကိုးစားလို့တော့ခေါ်ကြတာဟဲ့ဒါလေအဲ့လိုပြောပြလိုက်ပါလေဟုတ်ပါတယ်ဖေသူကပါလီယာပကိုးသားအောင်ဖြစ်နေတာအဲ့ကောင်သူကူညီတာတောက်လိုက်ပါဖေတောက်လိုက်ပါဟုတ်ပါတယ်ဦးရေတောက်လိုက်ပါနော်ဦးပဲစဉ်းစားကြည့်ဦးသာတခုခုဖြစ်သွားမယ်ဆိုလို့ရှင်ဦးရေတမီးလေးဟာလောကကြီးအလယ်မှာမျက်နှာငယ်စွာနဲ့တယောက်တည်းကြံခဲ့မှာပါအားကြောင့်မို့ဒီစီးလေးတောက်လိုက်ပါဦးဟိုဒီစီးတောက်လို့ရှင်ဦးရေရောဂါတကယ်ကိုပြောက်မဟုတ်ရကျွန်တော်အာမခံတယ်အော်ဟိုဒါပေမဲ့လေဒီစီးလေးကိုတောက်တဲ့အချိန်မှာစောင့်ရမ်းရှောင်ရမ်းလေးတော့ရှိပါတယ်ဦးရေဘာလို့ရှောင်ရမ်း
အဓိကရှောင်းအောင်မှာတော့အမဲသားနဲ့အရက်ပါဟာအမလီဒါဒီနင်းတို့တော့အထိုင်ထက်တယ်ဆိုအခုတော့ဇာကနဲ့ထရရနေပါလားကျက်တယ်ကွာကျက်တယ်မင်းကောက်ကိုသွေးဆူအောင်မလုပ်နဲ့ကျွန်တော်ဘာလို့လုပ်လဲဗျာဟင်မင်းကောက်ရှောင်းခိုင်းတာပြန်ပြောလားပြန်ပြောလားအမဲသားနဲ့အရက်လေအဲ့ဒီလည်းရက်ကိုထဲမပြောနဲ့ဘာဖြစ်လို့လဲဗျာအဲ့ဒီရက်ကိုထဲမပြောနဲ့တင်ဆန်းကွာအရက်ကိုဘယ်တော့မှသိဆန်းမဖောက်ဘူးအရက်နဲ့အသက်ကိုလဲပလိုက်တယ်အရှက်တဲ့အသက်လည်းမဟုတ်တော့တော့အရှက်တဲ့အသက်လည်းအောင်ဘာဖိုက်ကြီးနေလို့လားဟမ်မဟုတ်ပါဘူးရဲ့အဲ့တဘောပြောပြောတာမဟုတ်ပါဘူးဦးစကားပြောမှားပါတယ်လို့ထင်လို့ပါမမှားဘူးကွာမမှားဘူးငါစကားငါသိတယ်လို့မင်းတို့ပြောထားတယ်မဟုတ်လားဟုတ်ကဲ့အရက်နဲ့မတည့်တဲ့ဟောဒီခေးလေးမင်းပြန်ယူပါပြန်ယူပါအကောင်လေးတော့မလုပ်ပါနဲ့ဦးရဲ့ကျွန်တော်စေတာနဲ့ကူညီပေးတာမလုပ်ပါဗျာတောက်လိုက်ပါဗျာဦးရဲ့တမီးရဲ့မျက်နှာလေးလက်ကြည့်ပါဦးဗျာမကြည့်ဘူးကွာမကြည့်ဘူးငါပြန်လာတော့ငါမကြည့်ဘူးငါသိတာတစ်ခုပဲရှိတယ်ဘာပြန်လဲအရက်မလေးဒါလီနေဟာနေအဖေရယောဂါတွေပဲတန်းစီပြီးတော့ငါ့ကိုပြောရတယ်နေအဖေရမမောက်တော့ဘာလို့ငါ့ကိုမပြောတာဟာမနေမလို့ပါလေကြာမဟုတ်ဘူးဟာသမီးတော်ကိုပြောနေတာဟာသမီးတော်ကရောက်သွားပြီ။အော်ညီမတော်လေးကိုသွားခေါ်နေတဲ့တူပါတယ်ဘဝရှင်မင်းတရားကြီးဗျာ။ဘဝရှင်မင်းတရားကြီးဘဝသိမင်းတရားကြီးလာလို့မင်းသားမနဲ့သူမှမရှိတော့တဲ့ဥစ္စာကိုဒီနေ့ရိုးတဲ့လူလူပြောသားမှာ။သိရတယ်သမီးကြိုက်ပြောရတာလေ။အေးသမီးကြိုက်ပြောတယ်လုံနေနဲ့နော်သူ့ကြိုက်လိုက်လို့ရင်းလို့နဲ့ငါတို့နှစ်ယောက်ကတကယ်အယူကြီးဖြစ်တော့မယ်နားလည်လား။ဟာလို့ဖြစ်တာလဲဗျာဘာဖြစ်တာလဲ။ရှင်ကလူကောင်းလားရေ။ကျွန်တော်လူကောင်းမဟုတ်ပါဘူးကျွန်တော်လည်းမချစ်ဦးကိုပါခင်ဗျာလူမားနေပြီနဲ့လူတယ်မမားပါဘူးမမားပါဘူးဟိုကျွန်မပြောတာလေရှင်ကလူကောင်းတယောက်လားလို့အော်ဟုတ်ပါတယ်ကျွန်တော်လူကောင်းတယောက်ပါဟာဟိုကျော်ညာလေးအတိုင်းပဲကြည့်စမ်းဘယ်ကျော်ညာလေးတီးမကြည့်ဘူးလားကျွန်တော်ဆရာဝန်တယောက်ပါစီအာဟုတ်တယ်ဟုတ်တယ်ခက်ဆက်စင်မဲ့နော်အာကျွန်တော်ကိုယ်မဟုတ်ဘူးလေဗျခင်ဗျာဘာလို့ချော့ပြောနေရလဲခင်ဗျာဘာလို့ကျွန်တော်ဆပြုံတားရလဲခင်ဗျာရင်ထဲရတော့မဟုတ်ပါဘူးနော်ရှင်ထဲရမလို့တားမဟုတ်ပါဘူးအခုညီလေးတောင်းရလို့ပါကျမလေးဟိုးရှေ့ချက်မှနေတာဟုတ်ကျမမိဘလာပါနေတော့လေးစိတ်ဝေဒနာခံစားနေရတယ်ဝေဒနာရှင်နေပါဒါဆိုအယူတွေပေါ့ဟုတ်တယ်ဒါလေးမဟုတ်ပါဘူး sorry ပါကျွန်တော်စကားပြောလောသွားလို့ပါအဲ့ကိစ္စကျွန်တော်နဲ့ဘယ်လိုပတ်သက်လို့လဲလို့ဟိုကျွန်တော်ကဆရာဝန်တယောက်မှမဟုတ်တာအခုချိန်မှာလေဆရာဝန်တွေဘာမှမလုပ်သေးပါဘူးအခုရဲ့ဟိုအရေးကြီးတာလေကျွန်မမိဘနဲ့ပါစိတ်ချမ်းသာအောင်အကိုကအလိုလိုက်ပြီးပြောပြဖို့ပါပဲကျွန်တော်ဘာပြောပြရမှာလဲဆိုအောင်မရှိတောင်းရှိပါအကိုရဲ့ကျွန်မမိဘနဲ့ပါလေကျွန်တော်ကိုသူရှင်သင်နေမိပြရကောင်းဆိုပြီးချိန်နေကြတာဟောအကိုထီတုံနဲ့တော့စကားတွေပြောထားလိုက်ရင်အဲနည်းနည်းပြောတော့ရပါတယ်ဆရာဝန်နဲ့ကစကားလေအရာစကားကြီးကြည့်ဘူးလေကျွန်တော်နည်းပြောတတ်တယ်ပြောတတ်တယ်အဲ့ဆိုတော့အခုလေအခုညီပါနော်ဟိုသူတို့လာလို့ရှင်ခဏလေးပြောပြီးထိနေတာဟိုညီမလေဟိုဆရာဝန်ဖုန်းဆက်ထားတယ်တိကသူတို့ရောက်လာလိမ့်မယ်အဲ့ဒီမတိုင်ခင်နေထိနေတာရုံပါပဲဟုတ်ရပါတယ်ရပါတယ်ဘာကျွန်တော်အိမ်နဲ့ထိလိုက်လာရပါလားဟုတ်တယ်ဟုတ်တယ်ဟာမလာနေပြီအဲ့ဒါလေလားညီမဖြစ်နေညီမဖြစ်နေအခုခွေးမောစေးလောက်ချီတာသမီးတော်ကြီးအဖဲအရေးကြောင့်နန်းဆောင်ရဲ့အပြင်ဘက်ကိုရောက်နေရတယ်သမီးတော်ကြီးရဲ့ဟုတ်ပါသမီးတော်ရဲ့မဲတော်တို့ခစားဝင်နေရတယ်ဘာဖြစ်လို့ပြက်ကွက်ရတာတော့ဦးခွဲ့မှန်လားပါခမီးတော်နဲ့မဲတော်ဖျားဟိုသမီးတော်လေးကလေသမီးတော်လေးရဲ့ friend နဲ့တွေ့နေလို့ပါဖျားဘလို့မုံမင်းနာမည်ကဗီလာနာမည်ဆက်ရတယ်လားခွဲ့မဟုတ်ရကြောင့်ပါဖျားမဟုတ်ရကြောင့်ပါဖျားfriend ဆိုတာတော်မျိုးဤနာမည်မဟုတ်ကြောင်းပါဖျား friend ဆိုဒီမှာတငယ်ချင်းလို့ပြောနေတာဖြစ်ကြောင်းပါဖျားအေးကောင်းလေသာကောင်းလေသာနှုံးဝင်ပြန်ရှိလိုက်တာကွယ်အေးရေးပါဘာလဲဟောပနေစပနေစတော်ရဲသူ့တငယ်ချင်းဆိုတော့သူ့ဟောဟမ်အလိုမောင်မင်းပြမင်းရောမောင်မင်းရဲ့စီးတော်ရင်းနဲ့ကျုပ်ရဲ့လမ်းတော်ရှေ့ကိုအတင်ရောက်နေရတယ်တော်ဦးတင်သားမောင်မင်းတော်ဦးတင်သားမှန်လားပါဗျာမှန်လားပါဗျာ
จนเอาไม่ว่าสุโลชินฮอดิอนมารอเลยกุญีตองหันหมู่จองยောက်ชิลาจินน่ะဖြစ်ပါတယ်ဗျာအရှင်မင်းကြီးစိတ်အေးချမ်းသာစွာနဲ့နတ်တော်ဆောင်အတွင်းတို့ပြန်လဲကြွချီတော့ဘူပါဗျာပြန်လဲကြွချီတော့ဘူပါဗျာအေးကောင်းလီစွာကောင်းလီစွာကဲနတ်မတော်ကြီးကဲကြွချီမယ်ကြောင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 ်တူကိုဖိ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  มาละบ่เมรอพะเมรอพะโหลใส่เอ้ชั้นน่ะซวาแน่นซองเนี่ยโหจั๊วฉี่โหลยาบาพี่พะตะมี้รอจีเนี่ยตะม้ารอเป็นท้าพี่จ้องมาพะตะม้ารอเป็นท้าพี่จ้องมาอะพี่ๆมันเนี่ยบ่รู้จะป้องกันได้พี่เอาช่องเนี่ยแหละพี่บ่ดีหมอกดีหมอกดีจ้ะชิ้นบ่ดูเลยมามามาละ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 
ูตัวละบ่านี่บ่าวอู้ๆรอรอรู้ว่าอายุเลยบ่ฮู้ล่ะอ่างาก็บ่รู้อยู่อ่ะมารู้ว่าเนี่ยแหละบ่ถูกเลยดีโลปုံซันนี่กูก็ซาทาบีขึ้นเนี่ยจ้ะรออายุเลยโอ้อภิยะพูดซาไปชะเลยด่าอีเปี่ยวเลยตัวก็กำลังกระทั่งละเมียเนี่ยด่าอีเปี่ยวเลยโอ้ดูมาหมองเองโดดตะมีเนี่ยเนี่ยตูเสกเวรนะผิดนี่เนาะตูอโดไล่อยู่ตูอ่ะดาริวัวซ่าตูอโดจะหนีไปล่ะป่ะกว่าอะอยู่ล่ะอะอยู่หรอกว่ะเมียอ่ะฉันไม่ติดอูตูก็เปล่าๆเนาะดิตูเนี่ยมีบ้านาบ้านตรงอ่ะยูนี่ล่ะอะไรอ่ะอะถ้ามีบ้านนี่เสียจ้างตาอ่ะอไถ่ใหญ่เลยเปล่าๆป่ะซะตนเราอ่ะเปล่าไปอ่ะล่ะตูยูนี่มันมาฉันไม่ติดล่ะเปียอ๋อหมองเองยูเลยดูป่ะยูเลยลูกเบยเปล่ามาโอ้ตูนี่แหละไม่รู้ป่ะไม่รู้อ๋อเอ๊ะอ๋อเมย์หลุดตาเนี่ยไปชุบเช็ดนี่ขัดกองมาพี่กว่าเป็นซ้ําหมองแล้วเนี่ยเมย์อ่ะดีเนี่ยบลูรู้ไปยောက်ล่ะอ๋อดีแล้วครับเนี่ยเจ้าน้องอ่ะเลยโหบะแยกกะไตคันเนี่ยมาနေတာပါจ้ะเนี่ยชื่ออู้ก็อ่ะไอ้แยกกะก็เลยอุชุยิ้มมุยิ้มมาเลยเราซีรีส์ลงไปนะครับอ๋ออะล่ะส่วนแอนดี้ตะมีจีเนี่ยไตไตใส่ๆจုံน่ะบ่เอ๊ะแอนดี้โหบะก็เลยเปียวมาสมมาสิขึ้นลงไปกวยต้องมามาเนาะยาบาเลยเนี่ยไม่รู้บ่ตั้วหลุอยากตั้วหลุอยากมอยก็เลยชื่อตั้วเลยโอเคครับครับยาบาเลยครับเราขึ้นอยู่ป่ะยาๆชื่อนี่มั้ยมอยชื่อเลยเนาะอย่าเมื่อไม่รู้อ่ะดีดาเนี่ยสุดๆเมย์อาตาสว่าถั่วเนี่ยเนาะอ๋อแล้วกว่างาชื่อพวกอ่ะเซเล่นี่ไปหลู่เกล้าก็ไม่ตีล่ะไอ้เจ้าอาตาตายาเนี่ยมีอ่ะเซเล่หลู่เกล้าปู่มีม้าวเว้หลู่เกล้าขึ้นเลยมั้ยอ่ะเจ้าเมย์อาตาเลยมาร์เก็ตติ้งอ่ะမျိုးမျိုးไข่ต้มยัดแต่ตะโนถั่วเนี่ยล่ะเจ้าเมย์ก็อึดไม่พอเนี่ยนี่ญาติกาปาได้ปะโกซาอยู่มันน่ะไม่ตีหูล่ะไอ้สกาอ่ะดิเมย์โนโกดไม่จုံแล้วไอ้หลู่မျိုးပြောတာเมย์โนตาโกรีจုံแล้วရှင်ดิเทยเสียก็ไม่ใช่หูก็ตัวช้อล่ะหานุ่นน่ะดิว่าฉิเสียดิพี่ก็ตู้มีบ่าเสียแล้วแหละดิโอเพลเนี่ยถั่วลาจ๋างาแล้วไอ้เหรอไอ้กอมมานี่พูดแต่สภาพยုံไล่ไม่หรอกโอ้ใช่จิ๊ดจ๋าแล้วคุณยงตัวจ๋างาพี่จะซูนี่อ๋องากอมมานี่ก็อัตติบ่าไม่ถั่วหรอกอ๋อเมียแหละไม่ถั่วบ่าซะผิดตัวนี่เฮ้งาอสาซูคุณรู้ฉิเสียไปพี่เลยบลูไม่รู้งาอสาเปลี่ยนไปเนี่ยแหละนี่ไอ้ไงเนี่ยล่ะไม่บ่าวนี่กระเด็นอจุ๊ยไม่อยากมาซื้อไอ้ไงอ๋อตอบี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 นะนาပြောနေတဲ့ topic ကတည်းကเนาะနင်တို့ဒီအကျွေးတန်နေရာမှာပဲခြလာပက်လည်းရမ်းတယ်တော့တော့အန်ဒီရောက်လာလို့ရှင်လေငါနင်တို့ဒီကိုစီယုံပြီးတော့စကားပြောနေပါတယ်လို့ထင်သွားအောင်မယ်တော်ပြီကိုညာကိုပြန်ညာသွားသွားကြတော့ကဲသမီးချီလေးကြီးသမီးဒီနေ့တော့အကြောင်းလေးကိုဆရာမအတစ်ခါတော့ပြောပြရအောင်ဒီနေ့တော့အကြောင်းပြောပြရမယ်เดี๋ยวอ่ะส่วนเนาะสาธุรณ์จองเนี่ยပြောมาก่อนเนาะตะเนี่ยดิอันนั้นปฐมภพดุติยาเลยตติยาโอ้ไม่ซินน่ะน้องเมนเนาะชีปัญญามาเลยยังตัวเราเปียงเงยได้เทรนหลุดတော့ดิบัจฉิสุเลยสุปฐมสุเลยอ๋อโหเลนูอ่ะดิฐมภพโอ้กระดูยูสุน่ะท้องได้อ่ะดิเนาะแม่ไม่ได้จมาเลยอ่ะอกงโล่ก็หน่บมีอ่ะเว้ยเนาะจมาเลยก็ดิตลอดตราเว้ยเนาะเกอังเกเนอันดิညီမလေးရဲ့အချိန်ကတော့တော်တော်ကိုတို့တက်လာပါပြီ။အဲ့တော့ညီမလေးကိုစေးပုံမှန်တိုက်ပြရမယ်။ပြီးလို့ရှိရင်စားချိန်၊တောက်ချိန်၊အိတ်ချိန်တွေကိုအားလုံးပုံမှန်ဖြစ်သွားအောင်ဝိုင်းမိချိန်ပြရမယ်ဆိုရင်ညီမလေးရဲ့အချိန်အများကြီးအလားကောင်းပါတော့။အခုလို့ကျွန်မရဲ့သမီးကြီးကိုလေဂီးဆိုင်ပြည့်အတွက်ကျေးဇူးတင်ပါတယ်ဒေါက်တာရေ။ဟုတ်ပါတယ်ဒေါက်တာ။ကျွန်တော်တို့ရဲ့အမွေကိုဆက်ခံမယ်ဆိုတာလည်းဒီသမီးနှစ်ယောက်ဥပ္ပေရှိရပါ။အဲဒီကြားထဲမှာသမီးကြီးကလူမပြောလင်မဲနဲ့အစီအစဉ်ဖြစ်ပြီးတော့စိတ်ဝင်စားခံစားနေရတော့တာအဲသူ့ကိုကျွန်တော်တို့ကဝိညာဏကဏ္ဍမဖြစ်ပါစေနဲ့လို့ပဲကျွန်တော်တို့ကဆူတောင်းနေရပါပါဗျာတိတ်လဲစိတ်မြူပါတဲ့အန်ကေရဲ့အခုလိုခစ်ကြီးရဲ့မှလေခစ်မီရဲ့စေဝါကုသမှုတွေကြောင့်ညီမလေးရဲ့ဝေဒနာတိတ်မကြနိုင်ပါဘူးဘယ်လိုပါဒီအမကိုပြောပါဦးခစ်မီရဲ့စေဝါလေဆို
နေရာလေးကောင်းတာမဟုတ်ဘူးအခုပဲကြည့်တယ်တီဗီမှာကြော်ညာနေတာတွေ့တယ်ခင်မီတဲ့ရွက်ဖြန်းစီးတွေခင်မီတဲ့ဓာတ်မြေဩဇာတွေလေသူတို့ကြောင့်ဘာတွေဖြစ်ကုန်လဲအသီးတွေကမသီးတဲ့အချိန်မှာသီးအရွက်တွေကလည်းမဖြစ်တဲ့အချိန်မှာဖြစ်အဲ့တော့ဘာတွေဖြစ်ရလဲစားသုံးမှုတွေပဲစားမိတော့ဒုက္ခရောက်လာတယ်အဲ့ခင်မီရဲ့စေဝါတွေရဲ့ဘေးထွက်ဆိုးကျိုးပေါ့ဟုတ်တယ်မလားအဲ့တော့ဒီကအမောင်ကျမကောင်းဆုံးအချမ်းချမ်းပေးတင်တာလေလက်တော်ကိုပဲအခုလိုလုံးဝမရဘူးအတိတ်ကအခြားဆုံးကကိုယ်စိတ်ကိုနိုင်အောင်ထိန်းဖို့ပဲစိတ်ကိုလွတ်မထားရဘူးလို့တကယ်လို့ထိန်းလို့မရဘူးတရားဓမ္မနဲ့ရအောင်တည်းတရားဓမ္မမှပဲနိုင်တာမသိဘူးဆိုလဲဒီကအဖိုးကြီးတို့ဘွားကြီးတို့မင်းလေကိုကိုမတင်ငါဘူးဆိုရင်တော့ဆောင်လေးပါလေပြတိပေါ့ဟုတ်ဘူးလားရှင်ဟုတ်ပါရဲ့ရှင်အကန်နဲ့အန်တီရှင်ဒီတိုင်းဆိုရင်တော့ကြာမယ်ကောင်းပါလေကောင်းပါလေအခုလိုသဘောပေါက်သွားတာကျေးဇူးပဲကျေးဇူးပဲအဲ့ဘာကြီးလဲဟဲ့အဲ့ဒီမင်းစားဖို့လေဘာလဲ။အော်ငတန်းကြက်သားအချင်းငပိရေ။ဒါကြဘလို့ချက်။မနေ့ကလေ။ဟမ်။ဟုတ်တယ်လေ။အိမ်မှာဆရာတစ်ပတ်ညောင်တည်းရှိကြ။မနေ့ကမကုန်ဒီနေ့စားရမှာပေါ့အစီရဲ့။ဖို့ပြူ။အိုင်ဖြူဝဲပါပါ။ဟာဖြူဝဲပါလေဖို့ပြူကဖို့ပြူပဲပေါ့။အစီရောဖို့ပြူဆိုတာတစိမ့်နဲ့ရှိမှာခေါ်တာ။အိမ်မှာခေါ်ရင်ဖြူရလို့ပဲခေါ်။မခေါ်ရင်တော့ပြန်မသိလား။အဲတော့တော့မပြန်မနဲ့ဟုတ်ပါ။မေးခေါ်စီကြတဲ့ခေါ်ဆိုငါခေါ်ပါမယ်ဖြူဝဲပါလို့။အဲ့ဒါကြောင့်မောင်ကျမချစ်တာဟဲ့လားဟုတ်အစ်ပါနေတော့ပါနေရကျစ်ပါပဲငါကျင့်သားကိုမရဘူးဟမ်နေရတော့ရကျန်တာတွေနေကျွေးတယ်ပြီးတော့နေတိုင်းဓာတ်တွေကြီးပဲငါကြီးခွေလာပြီအာစီနော်မူလာရင်လူမန်းသူမန်းမသိပါနဲ့ဖြူဝဲဆွဲစားနေပြီးတော့ဟမ်မဟုတ်ပါဘူးဖြူချက်ကျွေးတာကြီးပြီးစားနေပြီးတော့လို့အဲ့ဒါကိုပြောတာဟေးဟုတ်တယ်ဘဝမှာနေနေငါလည်းနှစ်ယောက်ပဲရှိတာအဲ့တော့ငါဘဝတွေကိုရှူပါလိမ့်မယ်များရောက်လာမှဖြစ်မှာအာစီကျေးဇူးကမ်းနေပေါ့အစ်မောင်မှန်းနေပြီပေါ့ဟဲ့ဒီမှာငါဖြစ်ရင်လဲရှူပါနဲ့မြန်မြန်ညာဒါမှမဟုတ်နေလဲကားတိုက်ပိန်ပါအေးပါအစိဘာလဲအဲ့လိုမပြောတော့ပြုတ်ကြိုက်ဘူးပြုတ်တော့ပြန်သွားမှာတော့ပြန်သွားမှာဖြစ်တာဩလည်းကောင်းလေကြောပဲပြန်နေတာပဲငါစားမယ်ဒီမှာလိုက်ဟုတ်တယ်ဟမ်သမီးကိုပြောနေတာအဲ့ဒါဆိုပဲစားစီစားသမီးဖြီစားရုံလှုပ်နေတာဘလို့ဖြစ်တာလဲငါလေးလက်သွားတော့ဘောကမင်းရဲ့ဘယ်တော့လို့လဲရုံးတော့မလို့လေရုံးမလို့ဖြစ်လေသူခဏနေလားခဏခဏနေမှာဘောဘလို့ထိုင်ရမှာလဲမင်းရဲ့ရုံးတော့ပါတော့မယ်ဆိုတော့ဘလို့ထိုင်ခိုက်ကြတယ်ဘာကိစ္စရှိလို့နာလိအင်းမနာကတူကြီးတောင်းစီရဲ့ဘာလို့ဖြစ်တာလဲအေးတူကဘလို့အညွတ်လာပြေးနေနာမဘောနာမဘောလာပြေးနေတာမင်းကဘာအကူကြီးပေးကြလို့ဟမ်မင်းရဲ့အဲစင်းကမပြေသေးဘူးလေနေလို့ရသေးတယ်လေအေးဘောမဟုတ်ဘူးလေအဲ့ဒီအဲ့ဒီကိစ္စပြောတာမဟုတ်ဘူးမြုံကကုညာရှင်းတယ်ရှင်းတယ်ဒီဆေးပဲမပြဲပါနဲ့တော့ပြဲသွားမယ်ဘာဖြစ်နေလဲမင်းကတော့ဘာတအားကြိုက်ဆောက်ငါပြောစရာရှိလို့ပြောပါလေမင်းကငါအကူကြီးတောင်းလို့မဟုတ်ဘူးမရေပြစ်တာဒါပေမဲ့အဲ့ဒီအကူကြီးကိုမင်းနဲ့ပေးလိုက်တာတပားလည်းပြောဘာကိစ္စလဲတက်ကမရေအိမ်ပြည့်ပါဩတော်လေးမက်တင်အောင်ရတယ်ဒီမက်ရင်ပြည့်ရတာဘာဖြစ်သိရပါ့မင်းရင်ဥရကတိုက်လို့စက်ကိုတော့ပြောဘောအဲ့တိုက်တယ်လေတော့မြင့်ငါစားပြီဘာပဲရလဲဘာငါစားပြီရမလားမဟုတ်ဘူးမင်းကတစင်စားပေးပေးပါလို့အဲ့ဒါပြောတာလေမလို့လေကွာသိရှုပ်တော့ပဲကွာစားပြီတဲ့ကိစ္စပဲကိုယ်ကသွားပြီးလဲပြီးနေတာဟာဟာမင်းကပကိုးစားလीကွာဟဲ့အမလေးငါတောင်းမြေဘာပကိုးစားလဲဟမ်ဟိုရှင်တို့ကလည်းသူမပိုင်ဘယ်နေမှပွဲမစီဘူးလေနင်တို့တွေအဲ့လိုမြုပ်နေပြီးခိုင်းတာလေများတော့ငါသားမှလည်းတက်တနာပေါင်းဆုံးရှင်းရတာဟုတ်မနေတော့ဘူးနော်ဟိုတော်လေးကျွန်တော်ဒီခါပဲအကူကြီးတောင်းတာပါတော်လေးဒီစားလေးตุ๊บไปมาဖြစ်ပါ तू မပေးပေးဘူးဆိုတော့တော်လေးပဲယူလိုက်ဟဲ့ဟုတ်ပါဘူးမင်းမရဟုတ်တော့လားမင်းကပြန်စားပေးရလားဘာပို့လိုက်မလဲတော့မဟုတ်ပါဘူးကွာမင်းမပေးဘူးဆိုတော့တော်လေးပေးပေးပါလို့အဲ့ဒါကိုပြောတာတော်လေးကတော့တော်လေးပေးပေးရမှာလားဟဲ့တော်လေးကြီးဘာမယူဘယ်လိုကိစ္စလဲဆွဲပထဲနဲ့နော်ငါမင်းကဒါမျိုးလေးလုံးစီရလားကွာဟေးငါပဲပေးပေးဟဲ့တာတကယ်ပေးပေးမို့လားဟေးမပေးပေးနဲ့ပြီးမှာမဟုတ်ဒါလည်းရုံးသွားမှာမဟုတ်အမေလည်းစိတ်ညစ်မှာဒါလေးပေးရလဲဘာမှမယူပေးပေးနော်တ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 ူကလေးနဲ့ကတော့ဒီဘာဖြစ်လို့လဲ။ဒီနေ့ဒီလိုနဲ့ကြောင်းလာတိခါ။ဟုတ်တယ်ဗျာ။ဘာဖြစ်လို့လဲ။
นี่แหละการันอยู่แหละจี้จ๋าซ้ําบ่วะกุมพณีอ่ะนี่เอ็งโหเปลี่ยนน่ะนั้นๆไอ้ตรงเนี้ยคือเราเปลี่ยนไปเนี่ยดูเลยเอ๊ะอาคันไม่ตื่นดีแต่ปูจาตัวไหนเนี่ยเนาะอะเลนี่น่ะแหละแฮ่แซ่ทําไม่หนีไม่จ๋าซ้ํามาเนี่ยนี่ถ้าไม่สู่ล่ะแหละงาโลอีไปจုံเนี่ยมาบ่ฮู้ดาดูไรดูไปจုံเนี่ยอ่ะเว้ยโอ้ดาลีดาลีเนี่ยคันนี้บารมีเนี่ยตลอดปี่สงเนี่ยบ่ลีเนี่ยตะเห็นปุ๊บมาบ่ฮู้ล่ะเ
ဟုတ်ကောမလေးဟုတ်ကောမလေးဟုတ်ကောမလေးဒီကားတခုလားအော်ဘယ်ကားတခုမလဲမင်းဟိုမလေးပါအဲ့ကောမလေးပြောနေတာမင်းပြကားနဲ့မရဲနေကောမလေးပြမလားဟုတ်တယ်ဒီကားနဲ့မရဲနေကားတခုဖြစ်မလားသူကဒါအဲ့ဒါပါလေဟိုမင်းလည်းအယူကွာဟာဟဲ့ဟဲ့ဟဲ့မင်းပြတဲ့အယူကတိုင်းစီနဲ့ကတ်သွားပြီအယူကတိုင်းစီမောင်းလာလား
ไม่เลยเพราะเราเดินที่มอมาเลยไม่ชอบโดนอะไรปะเฮ้ยตัวนั้นมาเที่ยวมาเลยมาบ่าวด้วยล่ะเสียเอ๊ะตัวนั้นมาเที่ยวมาเลยมาบ่าวด้วยล่ะเสียเที่ยวแล้วเลือดบีทุเรียนอะไรนั่นดูเลยตัวนั้นเอาไปกวาดมาที่หูกูก็ได้ยกหัวน้องแม่เฮ้ยเฮ้ยเบี้ยท้องอยู่เลยโอ้แม่เลยเตี้ยจ้าเลยอะไรงานเนี้ยตีเลยเบี้ยตู้อยู่เลยงานตีเลยงานตู้เองมันยังไม่มีมายาบ่าวบ่าวกูใส่ดีกันแล้วมาป้าบ้านเนี้ยกวาดแม่เลยเพราะมันชิบห
อ๋อป้ามาโชว์ได้เจ้าเสียเจ้าไม่ชิวงาไม่ต้อรอบมามันเกลียดเดียวทุกข์อยากต้อมาป้ามันนี่ป้อมาพี่มันป้อลงไม่เอาเปียวเปียวบ่โกซ่าเปียวอ่ะคราวนี้ไอ้คราวนี้ไอ้ฮาแล้วจ้ะมันลงแน่เนาะลงบ่ฮู้ลงแน่มันลงบ่ฮู้บ้ามาบ่ลงบ่ฮู้ตะนาจีเนี่ยไม่เชิงมาเนี่ยมาดิอะกูบ่มาบ่มีล่ะฝรั่งนี่ฝรั่งฝรั่งฝรั่งอ๋อจมอเลยอ่ะ ไปแล้วนะเว้ยฝรั่งนี่ว่ะอาตีจาเส้นตาจีบ่โอ้เนี่ยกูก็เลยคนนี้ไม่ได้ทําไม่ได้โอ้มาป่าซ้ํามาเลยแม่นี่ไม่มีนะไม่มีนะฝรั่งฝรั่งอ้าเฮ้ยมันไม่มีหูนะเนี่ยเนี่ยแล้วมันไม่มีหูแล้วเปียแล้วซ้อแล้วลงแต่ดีเลยโอ้นี่ซ้ํามาก็ไม่เต็ดนี่ไม่เปียเลยเฮ้ยย้อนไปเบ้าหมดเลยไม่มีหรอกอ๋อเอาละหมดเลยไม่ชินกินหมดบ่อ๋อเนบีรอยกชื่อยอมมายกชื่อตาจีบ่โล ก้าวเข้าหลานจ้ะมาดิช่างเข้าหนอก้าวช่างเข้าแต่ยกเนี่ยกะลาเนี่ยสับไปใหญ่ท่าอ๋อโหไล่ย่าละอาชามาบ่กระดรอมาเลยอ้าวสู้ฝรั่งแลไล่จิเนี่ยฝรั่งแลขอเลยเขาบ่ซ้ํามาบ่อ๋อไอ้เนี่ยบ่ปูซ้ํามาเนี่ยฝรั่งมาเลยปะสันอี้บาดิอีเจ้ามาอี้เปี่ยวอี้เจ้ยกชื่อตั้วจี้มามองไอ้เปี้ยมาเลยกว่าซื้อซ้อมันบ่ยกเลยไม่โหเล่ๆชินน่ะตะโลไม่ประเสริฐกว่าไปซ้ํามาเดี๋ยวจะไปไล่ช้าซะมางั้นก็
ပရနဲ့တူသားကြည့်မယ်နော်မဆက်မင်းမပေးမမုတ်တွေလည်းအများကြီးဝကျွေးမယ်နော်ဆုံးဆုံးဟဲ့ပြီးတော့ကျွန်တော်မမိတယ်မလားမမိလားရှင်မမနဲ့ဘာလို့မတွေ့လာလဲလမ်းမပေါ်မှာသူရောက်တဲ့လျှောက်သွားတာတွေ့လို့ဒီအဲ့ဒါမနေ့ကိုချော့ပြီးတော့ဒီခေတ်ကိုပြန်ခေါ်လာခဲ့တာကျေးဇူးတင်ပါတယ်ရှင်အိတ်နဲ့ဝင်ကြလာတော့နော်လာမမအဲ့နေတော့ဖုတ်တော့သွားတတ်တာအကူနဲ့တူလို့တော်သေးရပါရှင်။ဟုတ်တယ်ဗျ။ဟိုကျွန်တော်တို့ရုံးပြန်နေချင်းနဲ့လေတက်တက်ဆန်ဆန်တွေ့လို့တော်သေးတာပေါ့။အစတော့ကျွန်တော်ကမြင်မှုပါတယ်ဆိုပြီးတော့ကြည်နေတာ။တေချာပြီဆိုတော့မှမင်းကိုသိပြီသူ့ကိုမင်းမကခေါ်ခဲ့ရတာ။ဟုတ်ပါရှင်။ဟိုကျမလည်းလေဘာလို့မှမသိရနဲ့ဖေဖေတို့မိကိုဖုံးဆက်ထားပါလေ။အခုပဲပြန်လာပါလိမ့်မယ်။ဟုတ်။ကောင်ကဝိညာဉ်ရှိတယ်ဆိုတော့မိသားစုတွေအကုန်လုံးသိနေကြတာပဲလေ။တယောက်တည်းလွတ်ထားလို့တော့မကောင်းဘူးထင်တယ်။ကျမလည်းမမကိုတယောက်တည်းလွတ်ထားဖို့ပါ哦ပြပြနဲ့မမကလည်းအလုပ်တွေနဲ့ကုမ္ပဏီမှာလေဟုတ်ကျမကလည်းမမအတွက်ရရအောင်အင်းအဖေအစမှာလုပ်ပေးနေရမှာတတိကလေးတစ်ချက်လေးတော့အဲ့အချိန်မှာထွက်သွားတာဘာပဲရေဘီရောဆိုင်မှာဖြစ်မှာဗျာဒီလိုရမယ်ကိတယောက်တည်းကျတော့လေအန္တရာယ်ရရမ်းပြရတယ်ဘာရှင်းဟုတ်ပါဘာလို့လုပ်ပြီးကြောင်ပြန်ရလဲတို့ဟမ်ဒီအင်္ဂလိပ်မြင်ဘူးလို့ပဲဟာအဲ့ကျွန်တော်ချစ်ဦးကိုပါခင်ဗျာအရင်ကမိသားစုနဲ့ကျွန်တော်တခါဆိုဘူးတယ်ခဲ့လေဩအေးချစ်ဦးညိုချစ်ဦးကိုပါခင်ဗျာမသိနေမို့အေးချစ်ဦးညိုဆိုင်ဆိုင် sorry မှတ်တော့ပါအေးခင်ဗျာဒီကအကိုရီးယားလေးမမအောင်အိမ်ပြန်လာပို့ပေးရအော်ဟိုတမီးကြီးနဲ့ဘယ်မှာတွေ့ကြရလဲကွအိမ်ရှိမှာမလားဩမမေတမီးရဲ့မမအောင်ဒီကောင်ဝင်ချင်မှာရှာပြီးပြီမတွေ့ရင်မမီတို့စီဖုန်းဆက်တာပေါ့ဒီကအကိုရီးယားမမအောင်လမ်းမှာတွေ့ခဲ့တာကျေးဇူးပါကွဟာရပါတယ်အလီရဲ့ဟိုကျွန်တော်နဲ့လည်းတက်တက်ဆန်ဆန်ကိုလေတခါထပ်ပြီးတွေ့ကြလို့ကိုကြီးကိုထက်ရတာပါခင်ဗျာအေးတော်ပြီးတယ်ကွာဒီကမောင်ချီဦးကိုလို့သူတော်ဟုတ်တယ်တွေ့လို့တာဩတမီးငယ်ဒီကလည်းဖေဖေမှားထားတယ်နော်ဘီယူဆိုင်ပါဘလို့မကိုမျက်နှာတွေ့လို့ကိုမင်းရဘူးဘလို့မကိုမျက်နှာတွေ့လို့မရဘူးတမီးကလည်းမမေခိုင်းတာရတယ်ရလုတ်ပေးနေရတယ်ပြီးတော့မမကိုဒေါ်သန်းလာချီပြီးလာမှာတော်ဩတမီးငယ်ရေဒေါ်သန်းလာသူ့လုံးနဲ့သူလေးတမီးငယ်ကဘီယူဆိုင်ရမှာပေါ့ကဲပါကဲပါဒီမှာပြီးတာလေအကုန်လုံးပြီးပြီဘာမှတရားရတယ်အပြစ်တင်းနေတယ်တော့တမီးငယ်ရှင်မင်းမမကြီးကိုအရင်ရတဲ့ပို့ပြီးတော့ဂရုဆက်ရမယ်နော်ဟုတ်ကဲ့ဟုတ်ပလားဟုတ်ဟို
โอ้โหเนี่ยตะคุกูซ่าตอกไปมาพี่จะมาล่ะโอ้โหเดี๋ยวต่อไปก็ไม่มาลุบมาแล้วครับเนี่ยอย่ามาเจ้าแล้วเปลี่ยนให้กิษาดีสิดูบ่ครับโอเคเนี่ยเราก็เฟรดี้จองหลุดไล่ตาครับพี่โอ้เอาหน่อยสิกูอังเกลไล่หมดเลยครับไม่รู้ว่ากูอยากเอานี้เลยว่าเจ้าก็ลาไปชอกตัวไล่ว่าครับเนี่ยเจ๊ๆเนาะเจ้าก็ขึ้นไปว่าไปๆๆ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 ไปๆ
没下来过啊！我撇开了的臭马里啊，谁拿马里吧？怎么样？老多苦，谁拿你打的？眼看不着路，马没水弄，鸡巴马哪用过啊？对呀，没表达没马嘞，他比没没鸡马给他的苦啊！哎呦，不露边文章，啊？哦，那都靠边文路样，恁那把印度那把路给他们不过，没下来。没下来，俺都把给他那哎呦，那都靠跳文样嘛嘞。哎，你谁要个骗你搞马里呢？没呢，那都靠呆呆山太对大叔了。哎，那菩萨哦，哦，爷子，哎，你没大叔呢？没呢，爷子是不雅的。比如，俺嘞没呢，呆呆山山巴拉比，对你马里对个大叔了，哎，那嘛菩萨。啊，哎，俺没有。啊，哎，江公古龙啥钱抬着？烂么都呢？哦，什么的骗呢？恁那我第三次。还有。我这有啥呀？妈嘞，你妈嘞，你搞为么啦？人家路也没得啊，把皮肉皮肉吃多少嘞？给嘿，白肉多少嘞？咱们妈好就点了哦。吃着。哦。哎，我不嘞，我白肉多，你妈嘞多少嘞？俺妈好就点了吃。Top secret。Top secret。啊哈哈。你妈哩嘛，路外吵架的娘一些啦，给把你娘嘞都别话哦。二郎妹，你那个在地上没哩？嗯，给，地下过着嘞呀，不然咋现在没了屋？吃钱谁在那？喏，阿路天大面大皮阿路阿没哩？给，地把个叫新路着过着嘞呀，妈妈没现那些。哦，没事吧？没事，妈妈没事吧？头大，这边就地来大路皮把么来？爹啊妈，多搞一点肉面的吧啦，妈妈现在不要吃吧啦。呸！你要什么不要来的？啊，怎么的？俺你少不要你了的，过些日子听妈不，自己吃的，自己吃。这边妈妈都拿嘛牛肉面，一只阿拉不要味素，俺都不要牛肉酱的。好吧，阿哥，这个生活呢，他都是要得爸爸喂的。哼，他一样是爸爸在那里弄的吧的，叫生东西那说的。买车比快点来了呀！好，妈妈叫谁都没有的，叫谁来着？哎，好跑，这样我才会查到表来的。我你妈哩，我谁顾别你的？是阿妈，叫咱妈妈哩，你妈哩。他不跑嘛，不是一个不？哎，好不哩，谁一个妈啦？不，你妈哩。谁？嗯，谁？弟弟们，你那边要的，谁那不得的叫伢哩？得查孙女呀，谁那不得的 information 得查啥嘞？哦。这里都六处招聘的员，老林女，等你家里处招聘你们搞，哎呀，你这样子出头，下文被他的。哎，俺家都没事，我出头了，都把这爸爸撇撇掉了。爸叫等你眼表了，等你就给我塞包，你我给你塞个包了。没包啊，你哎，没包，去完了掉的时候，都六百万的吧？哎，这里有几户对，哎，姑娘把你留的时候，留到咱们吧，俺今儿打完他吧，爸妈安排吧的，留人的呗，有啥？留。妹，你要啊不嘛么好？如所言，你要么好不？不嘛么不说了？下回所言都谁过来吧？你别看秋天都那边哇，都盘瞧不来，别下回开谁偷来？啊，妈妈，我叫他们又跑呀，谁没偷来的？叫他们来不及玩的呀？我偷来吧，阿四爷。哦，你偷嘛，爷俺都偷嘛的。不跑啊，这没领钱呢，这领钱偷嘛的。啊，那有谁啊你？哎，把他偷嘛的。啊，给啊，都玩就偷跑呀，叫他们都没机会的。你别管忙呀，都我来管。这没，谁听说跑这没？给，俺老七来了，你他妈啥个啊？搞搞啦，谁弄偷被门呐？我偷跑。我这个是好弄，俺又来偷嘞。啊，给没？给吧，今天没有。那谁偷呢？谁偷呢？这米鸡，来嘛呢？喏，妈哩家谁没拿好偷没？好的，你偷没嘞？妈，这米鸡嘞，老多的吃呢。来，我给，好的，好的，好的。阿西妈，皮妈包，我这米鸡来嘛嘞？喏，爷爷，爷爷说了。哎，好的，好的。
ไม่ได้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 
ခဲ့သွားနော်ဟဲ့ဒီလိုလင်းရကိတာငါသားနဲ့ပါဆိုင်လို့လေအိုးအမိသားရောက်ကတည်းကလိုက်ကူညီနေပဲဘိုးသားတော်သားကုငါသားသမီးသားနော်ဒီလိုကိစ္စအောင်သက်ဆိုင်အောင်ပတ်တိုင်းသိလားအမေကအဲ့လိုလေမဟုတ်ဘူးလေကြီးတဲ့မှုကိုငယ်ငယ်ငယ်နေမှုအောက်ချောက်စီလေဒီကိစ္စတော့ကိုသက်ဆိုင်အောင်သွားတိုင်းတဲ့အခါကျတော့အမှုရအကိုကြီးလို့ပါပေါ့ခဏတည်းခဏတည်းနေနေလာခဲ့ပါလားဟဲ့ဟဲ့ဟဲ့တော့တော့ကြောကြောဆုံးရနော်အမှုရကိုခဏလေးပါကိုချီဦးထိမိမှညမှာမဟုတ်လို့ပါလေနော်ဟဲ့ချီဦးဟိုငါနဲ့တိုက်ရတော့ငါနဲ့ကြိုးဝဲတိုက်တယ်ဒီလိုဟိုကြီးတဲ့တဲ့လာပြီးတပေးလိုက်ပြီလာလုပ်နေသေးတယ်ဆက်ရပါမယ်ဘာဖြစ်လဲမကြောက်ရအောင်နော်။ဆက်နေတာတော့မင်းမြင်ကြလာခဲ့ပါဦး။ဒီချင်းမင်းစားနေနော်။ဘာလို့လဲကြာ။ဟာ။ကောင်းနေအောင်လေ။ပြောလို့ဆိုလို့။ဦးမစက်လက်ကိုပြောတာ။ကိုယ်နဲ့ကကိုပြောတာဘာလဲကြောက်ပါ။ဒီလည်းမလို့။ဒီထဲမှာရှိတာပြောမှာ။ကိုင်းဝင်။ရေထဲမှာဘာတွေရှိတာလဲဗျာ။အားရှိတာပေါ့။ဘုံရဲ့ရှိ။ဟုတ်ကဲ့။ဟဲ့။မင်းတော့ဘိုင်လာမင်းလား။ဟမ်ဘာလာမင်းညကိုရိုးမခွန်းတာပြောတော့ရေထဲမှာရှိတာတော့ပြောရမှာပဲဆိုအာရေထဲမှာဝါတိုင်းမှာရှိတာကိုပြောမှာမဟုတ်ရှင်ထဲမှာရှိတာကိုပြောတာဟောရှင်ထဲမှာရှိတာတော့ပြောမနေပါနဲ့ဗျာကျွန်တော်သိပြီးသားပါဟာဘာလဲအရက်တယ်ဝိုင်းနေလေးရှိတယ်ဟဲ့ဟင်ဘယ်စမ်းကြီးနေဝင်မပါနဲ့နေဘောင်းမင်းငန်းရဘလို့ရောက်လာဒီကောင်ရှင်းလာကောက်တာဟောမဟုတ်ပါဘူးစိုးပါသေးတယ်ဗျာခင်ဗျားမိမခင်ဗျားပေါက်ပွဲနဲ့ဆိုပြီးတော့လာခေါ်လို့ဘာတွေများလဲနားထောင်အောင်ဆိုပြီးတော့လိုက်လာတာအဲ့ဒါမင်းကြီးမောင်းပါအမကျင်းနေလို့ပေါက်ပွဲထမင်းရဲ့ပါရဲ့ဟာကျွန်တော်ဘာလို့မပြီးလို့လဲဗျာဟဲ့ခေါင်းငါ့ဘုံငါမပေါက်ဟာမိမတော်နိုင်သူရောမပေါက်အဲ့ဒါသူမနိုင်တဲ့လို့ပါဟုတ်ဟာတော်နေနေဟုတ်မဟုတ်ဘူးပေါက်မဲကိုမဲပေါက်အောင်မနိုင်တဲ့ဘူးလို့အဲ့ဒါကိုပြောတာဟုတ်တယ်အဲ့နီးစစ်တယ်ကွာဖေအုပ်ချုပ်ရင်မပေါက်ပါကဲဩတော်ပဲပဲဗျာကျွန်တော်လည်းအခုချိန်ဒီမပေါက်သေးပါဘူးကိုယ့်နဲ့ကိုယ်ဝယ်ပြီးတော့ကန်ရတာပါကျွန်တော်အမေတို့ဆိုပြီးတော့ကျွန်တော်နှိုက်ပြီးနေတာဘာသာရှိပြီလဲပေါက်မှာမပေါက်တာအဲ့ဒါမပြောနဲ့အဲ့ညာမသိဘာတည့်ရလမ်းကကားရပိတ်ဟာအဲ့တော့တည်ကြတယ်မိသားကမတည်ကြအောင်အဲ့ဒါကျွန်တော်မတည်အဲ့ဒါပြောပါဘာသူမေမေအဲ့ဒီသားရမတည်ဘူးမတည်ဘူးဖြစ်ဖြစ်နေမိခွတ်တွေလည်းရောက်မှာမဖြစ်ဘူးပေါ့အာကိုယ်ဝင်မိခွတ်တွေရောက်မှာမဖြစ်တာကိုယ်ဝင်နဲ့မဆိုင်ဘူးလေအဲ့ဒါပွဲစားတွေပြောရမယ်ကိစ္စပါဟာဟဲ့ဆိုင်လေကွာဟမ်မြေကြီးပေါ်မှာနေရမြေကြီးကတော့ငါပေးရငါမဆက်ဘူးအမေကိုလျှောက်သိတယ်တင်းပယ်လာမျိုးမှာမဟုတ်ဘူးဩဒီကကြီးမှာဘသူမှမြေမမြုပ်တော့ဘူးခမောက်မီးချုပ်ပေးမယ်စိတ်ချဟမ်ကိုယ်ဝင်ခင်ဗျာကိုယ့်ကိုအရင်ရောက်ပြီးတော့နေတာပဲဗျာအင်းစင်းလေးနေဖို့မြေကြီးကိစ္စတာခင်ဗျာဘာဆိုင်လို့ဩနေပါ့။နေငါ့ကိုအရင်ရောက်နေတယ်ဟာ။ဖေ။ငါအရင်ရောက်နေမှာ။ငါစတိုးတိုင်းပြတ်တာ။ဟေ့။ဟိုအဲ့စတိုးတိုင်းကဂျမကစတိုးလေ။အဲ့ဒါအရင်ရောက်နေပါပဲပေါ့။အေးဘာဖြစ်လဲကွာ။ငါအရင်ရောက်တော့ဘာဖြစ်လဲ။ဘာမှမဖြစ်ဘူးလေ။ရောက်လို့ရတယ်လေ။အဲ့လိုအရင်လေးရောက်ပြီးကိုယ့်ကိုအေးအေးဆေးနေပေါ့။ဒီမြေကြီးကိစ္စနဲ့ခင်ဗျာတမဆိုင်ဘူးလို့အဲ့ဒါကိုပြောတာလေ။ဆိုင်တယ်ကွာ။ဖေ။ငါဒီတိုင်းမျိုးကနေ။ဒီတိုင်းမျိုးကိစ္စငါကိစ္စ။ဒီတိုင်းရေးခါရေးကွာ။ဟမ်မင်းတာကူမင်းတာကူမင်းပဲလိုက်တာမင်းငါတို့ပြည်နယ်မှာမထောက်မင်းအများမင်းတော့ဘယ်ငါတို့လာနေဘာမင်းရုံးပါစီးလုံးတယ်ဆိုတော့မင်းပြည်လိုက်တာဟုတ်လားဟမ်ဘာဟုတ်ဘာဟုတ်ဗျာကိုယ်ဝင်ကခင်ဗျဘာလို့ချက်ကုန်တယ်လဲဗျာခင်ဗျခင်ဗျတောက်လာတဲ့အရက်ကလေးအလကားပြစ်သွားမယ်ဟာဒါပါဗျာကျွန်တော်လည်းကျွန်တော်ခင်ဗျကိုဒါထိန်းတာတော့ခင်ဗျမင်းကပြောပြမယ်ဟမ်မင်းဘာနိုင်ဘာလာရောမင်းမင်းငါတို့ဘက်ကမပါဘူးဆိုရင်မထွက်သွားโอเคไปเลยละจนว่าจนเอเซทะเบ้ซ้าเนี่ยล่ะขะเหมี้ยเบ้มากูญีเบ้มาสรุปจนดีโอไล่ล่ะล่ะขะเหมี้ยโหทิ้งหมดจนไล่ล่ะล่ะเนี่ยงาโหทิ้งมั้ยหุดดิปาอยู่เลยเป็นงาทิ้งมั้ยหุดดิมึงงาเปียทิ้งอ่ะฮะเฮ้ๆด่าอีเนี่ยเนาะขะเหมี้ยเราก็ไม่รู้เนาะမင်းရေတိတ်ပြပဲဟဲ့ဒီကဘယ်လိုလဲတော့ဘာကြီးတော့မပြေအဲ့တော့တည်ရတယ်နော်ခင်ဗျားတော့ဘယ်လိုလဲတော့ဟဲ့ဘယ်လိုလဲတော့ပြောနေတယ်နော်ဟဲ့ဘယ်လိုလဲဟဲ့အဲ့ဒါတကယ်တော့ဘယ်လိုလဲမင်းမပြေဟာ
你弄弄我，刚才干没有？你弄弄你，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 
ชิวบุ๋มเนี่ยตรีทองเราดูนี่ไปเนาะเนี่ยตัวอัตตะอันไหนเราชื่อนี่พี่ဟုတ်တယ်ငါလေးအမေကိုတော့မတွေ့ကြဘူးအမေအမေကိုမြန်ပြောတာမပြောတာတဲ့မင်းကိုယ်တိုင်စင်ကြီးရတော့မှာမင်းကလည်းကလည်းဝင်းမပါနဲ့ဘွာအော်တော့မင်းဘယ်လိုစကားလုံးပြောရလဲဘွာငါရက်ကိုထည့်တူကြီးအရှိကငါအရှိဘောဘွာမင်းကလေအဲ့လာပြီဘယ်ဘွင်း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 ဟယ်လိုအော်မောင်ချီဦးကိုရေဖုန်းများလာကွ
အန်ဒီရလေဒေါ်တဲတီတီပါကျွန်တော်တင်းနေမဲ့တူရင်းရင်းသေးသေးကြားဖို့လေမောင်ချီဦးကိုရဲ့အန်ဒီရလေချီလဲတို့ရဲ့မိမိပါအော်တော်တော် sorry ပါတော်ရုပ်တရားကြီးဆိုတော့လေဟိုတေချာမသိလိုက်ဘူးဖြစ်သွားတာအတော်ကျွန်တော်ဖုန်းနံပါတ်ကိုဘယ်ကနေရလဲမောင်ချီကိုအလုပ်လုပ်တယ်လေအုတ်ချုပ်ရေးမှုကိုစုံစမ်းလိုက်တာပေါ့ဟုတ်ပြီပါတော်တော်ဟောပြောပါခင်ဗျာဘာကိစ္စရှိလို့လဲသမီးကြီးချစ်ရယ်လေမွေးနေ့ရှိလို့ပါအော်လာရပါပါတော်တော်ရယ်သိချပါလာခဲ့မယ်ဘယ်နေလဲခင်ဗျာမရက်ပတ်မနေ့လေအိမ်မှာပဲဖုန်းကြီးစွန့်ကပ်ပြီးတော့ခင်မင်းရင်းနေတဲ့မိတ်ဆွေတွေပဲဖိတ်လို့ပါအာမောင်ချီကိုလေဆက်ဆက်လာခဲ့ပါနော်ဟုတ်ကဲ့ပါတော်တော်သိချပါခင်ဗျာအခုလိုဖိတ်တာကိုလည်းအရင်ကျေးဇူးတင်ပါတယ်ကျွန်တော်ဆက်ဆက်လာခဲ့ပါပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့အေးဒါပဲနော်ကျေးဇူးပါပဲနော်တော်တော်ဟုတ်ကဲ့ဟုတ်ကဲ့ပြောင်းပါလေရောပါလေဝါရီဝါရီဘာမလဲချီလေတို့အိမ်မှာဟာလက်ကွာဘာဖြစ်တယ်ပြန်လှည့်လို့ငါလေးလိုက်မယ်ဒါမှရှူပါဒီနေ့တွေ့ရဖို့ဟာဟေးအရှုပ်ကလေးတော့ဟုတ်တယ်ဟိုမဲချီတဲ့အတွက်လေအဲဝင်းနေဆောင်လေးယူလာတာဒါညီမလေးတို့อ่ะအော်အော်ဘုန်းနေစညီမလေးတို့လို့ပြောပါအကူကလည်းအယုတ်တော်ရတယ်အမ်းနာရတော့ဝါသားတော့အေးသမီးကြီးကိုင်းနာကိုင်းနာသမီးငယ်လေးဖြတ်ပေးလိုက်ဒီမှာလက်ဆောင်တော်ကြီးဘယ်လိုပါဦးကွာဒီကိုရောက်လာတော့ဝယ်ဘူးလို့ကျင်တတ်လာပါကြီးကွာဟောအဲ့လိုလည်းမဟုတ်ပါဘူးယောမွေးနေ့အတွက်အဖတ်တရားလေးဖြစ်သွားအောင်သမီးကြီးရတော့လေသူ့ကြိုက်ရုပ်တရားပျော်တာပဲသမီးငယ်လေးဖြတ်ပေးလိုက်လေဟောမောင်နေလူကဲလာကြပါဒီကောဟုတ်ကဲ့အေးမောင်ရိုးမိတ်ဆက်ပြရအောင်ကဲဒါတော့တမီးကြီးရဲ့မိတ်ဆွေလို့ပဲပြောပါတော့နာမည်ကချစ်ကိုတဲ့နော်ဒါတော့ဟိုရမောင်မျိုးမြေတဲ့အမောင်ချစ်ကိုရေဒါတော့အင်္ဂရဲ့မိတ်ဆွေပေါ့ဦးအောင်လွင်တော်ချိုချိုရဲ့ဒါတူရီတော်သားသူနာမည်ကတော့မောင်နှင်းလူမောင်ရဟုတ်မြင်ဘူးလို့လားမမြင်ရပါဘူးခင်ဗျာဒါမဟုတ်ပါဘူးအိုးမမြင်ဘူးပါဘူးလို့ပြောတာဟုတ်ဘူးမမြင်ဘူးတခြားစိုက်ကြည့်တယ်လို့အမဟုတ်ကြောင့်နာမည်နဲ့လူနဲ့တွဲကြည့်နေတာဟုတ်လားအမဟုတ်နာမည်လေးကအရန်ထူးစားတယ်ခင်ဗျာအဲ့ဒါတော့စိတ်ဝင်စားလို့စိတ်ဝင်စားတော့လို့ပါ sorry ပါတော့အခုနော်အရပါတယ်ကိစ္စမရှိပါဘူးဒီနာမည်ကလည်းကိုမိမတွေကကိုကိုတေချာရွေးပေးထားတဲ့နာမည်ကွာကြီးလေးရဲ့ဟိုကိုမိပါတည်းရေခဲတော်အပြောခကြီးစင်ဟာအပြန့်ဒီစင်မာလာမကိုတရေတဲလို့နှင်းမုံလေးတွေဝင်စားသလားဆိုပြီးတော့နှင်းလူလူကိုနာမည်ပေးလိုက်တာဟာကောင်းလိုက်တာမောင်ရေတကယ်လိုက်လဲပါပြီဟိုရေနှင်းမုံလေးတွေတော်သားတယ်တိတ်ပဲရှိဟုတ်တယ်အဲဟိုနှင်းမုံနှင်းမုံဆိုတော့တတိယမောင်ရေနှင်းမုံဒီလိုမျိုးခါမျိုးပေါ့ဟုတ်တယ်လေဦးလေးရက်ကြည့်လိုက်လေဦးလေးအားမပါဘူးလေပေးမုံလေးပေးမုံလေးပေးရောတော့ပေးမုံလေးရောသွားတယ်ဟောဒါနဲ့ပေးပါလို့ဒီမှာအဲဟာဒီဒါချိလဲအတွက်ဟိုလေးလည်းစောင်းအဲ့တော့ရှူရအတွက်အော်ကဲကဲထူလက်ဆောင်ပြည့်စုံတင်ပါဘောရဟိုဒီဘက်ဝိုင်းမှာတော့ဟိုစိတ်ဆက်တော့ဆိုတော့ဟိုဘက်ဝိုင်းပါတယ်ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ရပါတယ်ဆက်ရအောင်လုပ်ရခဲ့တာကဲပြည့်စုံဟိုဘောကြီးလူပေါ့တက်ခါလာတယ်ဟေးဟာဟိုလေးကညာပဲတယ်ရတယ်ချာညာညာဆာဆာလည်းမဖိတ်ပါဘူးဟုတ်ကဲ့ကိုတဲကိုဟာရင်းနေတဲ့လူတွေပဲအဲလိုဖိတ်ကြတယ်ဟုတ်ကဲ့ပါလေနော်မဖိတ်ဘူးဆက်ရအောင်လုပ်ရခဲ့
ชื่อว่าตัวกาโกเยทูติตามาเดียวเลยสอนบาลอดีเลยเปล่าเบติมาให้ก่อนนี่อ่าชื่อว่าต้องเดียวไม่เกิดดิเสร็จละกูเรียนดิละมาเลยกาโอ้ฮัลโหลอันนู้นเด็กผู้ชายอยู่ไม่เบาอ่าเด็กผู้ชายไม่เบาชื่อว่าเอ๊ะครับมันเนี่ยชวยวารู้ไอ้มาตุ้ยเลยเนี่ยลูซูเลยเปียวว่าลงก็ไม่ติงอ่ะหูกว่าอืมบาพี่หลุนเลยตูแล้วตัวซีบอยลงเนี่ยลูเดียวกว่าเมียอ่ะเอ้าก็บอกราหมูชวยวาเนี่ยปะตะไม่ติงอ่ะเราก็บอกราเมียก็ไม่ติงอ่ะล่ะเมียมาซินซาจิดิมวยนี่ชื่อมวยนี่เล่นส่งไปเลยซะบาปยัตนาไม่ชื่ออ่ะท้องสั่นไปเลยอะคูอ่ะชวยวาตะตีแต่อ่ําเตยอ่ะเล่นส่งอ่ะบาเลยคอสเมติกพิซซี่กูเรียกลายโลပြောเลยเนาะอืมอ้ายอ้อยบอกราหมูไอ้ปิซซี่โบราหมูปิซซี่เปจีนอดิเบ๋โหပြောด่าพี่รอ तू อ่ะชวยวาไจ้ตะคอสเมติกปิซซี่อกลง तू ตีเนี่ยกว่าอ๋อแม่แหละเออตูรู้จริงยินดีโหลขึ้นมาบ่ฮะบะลองนี่ยินดีล่ะแหละกว่าบะลองขึ้นล่ะพี่ๆไม่ต้องมากว่าแหละเออตูบะลองยินดียินดีบ่แม่เนี่ยบ่ซายโหลเลยฮะเฮียแม่เนี่ยโหลตาวินแม่เนี่ยสึกาไม่ပြောเลยเนาะฮะงาเนี่ยปะตะละแม่มาตาวินชื่อซองฮะไปรู้ว่าตาวินชื่อตัวละงาพี่ปะทวยไม่รู้ล่ะจูจริงแล้วอยู่กว่าไอ้ยี้จีดางาเนี่ยชูวาลูออโต้ไปวะยี้จีดอกว่าเฮ้ยๆๆแม่เม้งก็เตี่ยวยาบ่ดอกกว่าแล้วนี่ยี้ดิ้นจีดิแม่เมียนเมียวเป็นเนาะเฮียอะกูละเมียนเมียวตะลุขันซ้าเนี่ยล่ะไปกว่าไอ้นี่เน้นลูโซดะเบยแม้เต้นนี่ละชูวาเนี่ยปะตะตัวอะแท้แม้เบยกว่าไม่สกอเดียวเลยชุบเนี่ยไปกว่าแม้เต้นเนี่ยเดียวอะแท้แม้เดียวบ้าดิเลยเฮ้ยเอาแล้วจีผิดไม่ได้ซ้ํามาเนี่ยแม้เนี่ยอย่างเซ็นเนี่ยกว่าบาเลยแม้อายอย่างโปตอกเลยอย่างไม่ทอดไล่ซ้ํามาだใบแม้ตัวชูวารู้เอ๋อวินทอกก็ปาเมอลูเตียวย่าราดากว่าพี่แล้วตู้เนี่ยป่ายไซมุชิมล่ะอุษาปิสิชิมล่ะบาบกะอะพะอานแห่บาเลยกว่าซะซะอย่าอานแห่บาเลยแกงอบาล่ะกว่าเอาแล้วจีงงไม่ได้ซ้ํามาเนี่ยแม้หยกจีเนี่ยงงเนี่ยหละแล้วไม่หละเว้ยเนี่ยเฮ้ยบาผิดเนี่ยล่ะแม้อีซิทอดไล่ซ้ํามาแม้เนี่ยอกว่าอีบาโทรมาเลยโทรมาหลับล่ะเมิงางูเราเมิงไม่จี้จิมุสุเมิงเอาชัวร์เลยเนี่ยอ่องเตยไปมั้ยสุกะดิบิพี่กว่าเมิงตลอดตลอดชอบกว่าว่าอย่างไอ้หล่นมันดีโลจริงเลยงาบ่งาไตขั้นน่ะมาอีซิ่นั่นนี่เลยเมิงไตได้อีดิพี่ก็ท่าว่าล่ะเลยตันเยบุรีမျိုးชะเนี่ยดิโลเว้ยอ่าเมิงตอดตาตั้วจูซ้อพี่เนาะอย่างเปียวเมิงเอาอ่องเตยไปมั้ยสุกะดิบิกว่ากะดิบิတော့กะดิบิတော့อย่างกะดิบิတော့ตั้วจูซ้อพี่เอ๊ะแล้วเปียวตั้วก็จูซ้อแล้วไม่ดีแกไปเลยว่ะไปเลยว่ะแกตะเกยเนาะเอ๊ะพี่อ่ะอะก้องต้องไล่ก็ก้องต้องไล่ก็เยอะตะเกยบุรีမျိုးชะดิโลพี่ยงอาซิมาเลยกาแฟเล็กตอกไล่ป่าวตอกเลยนี่สมมุตินี่มันน่ะพี่โอไปเนี่ยบาดิผิดน่ะเลยนี่อาซิกูแต่กูไม่ตีได้ล่ะบ่ากูตีอ่ะมาเลยโหไอ้มาตึกแกเนี่ยงะမျိုးสุดแล้วกองอาซิแน่ๆเลยมาไม่ยิ้มมีกูล่ะบ่าวเลยอ๋อไอ้กองอาซิโอสไนเปอร์หลุดออกมาบ่าวบ่าวหลุดมาโหอาซิเนี่ยชวยว่าสไนเปอร์หลุดออกมาลูกเนี่ยห่มรู้ล่ะอ๋อหุบป่าเลยตู้เนี่ยญะลงนี่โจมตีๆช้าๆเอาจี้ท่าล่ะสไนเปอร์ญะลงตอฮะไอ้กองลงมางาข้าวแน่กูไม่แท้ล่ะพี่รองามีบ้าดิเนี่ยชูอามีบ้าดิเนี่ยสู้ล่ะหลูยินดิเอ้งาป่ายใส่มุเนี่ยสู้ไอ้กองลงก็ตลอดตีเด้เตะๆเลยดาใบแม้ชูอามีบ้าดิอ่ะไอ้กองลงอุซาตะอาไปนี่ดาเนาะอาซีด้วยอ่ะหนอกติผิดล่ะနိုင်เด้เอ้กว่าเบงงาอะคูโลตรีไปแล้วတော့เจซุတင်တယ်ดาใบงาไอ้กองลงกูข้าวแน่กูไม่แท้ฮะอะสู้อาซีอ่ะจม้าสกาดิโตมโมไม่ท้องสู้ตะบอบ่พูผิวผิวเว้ยว่ะบ่าเอ้ผิวเว้ยว่ะงากองพี่แม้ตอกတော့มั้ยเบี้ยเนี่ยล่ะเลยดีเว้ยล่ะบ่าตลอดโหประมาณนี้เจ้าตะแกงเนี่ยမျိုးเนี่ยตู้เนี่ยမျိုးเนี่ยมาซะลิมานี่ล่ะดีโอล่ะเลยเนี่ยปีดาชื่อจะละแฟดนี่ปาล่ะลูกตลอดโหเล่นส่งลาไปล่ะอลูเนี่ยน้องอ่ะเลยตลอดมีตาซุละแฟดใจถ่าโหตีทาไล่นี่ลูกဟုတ်เด้ตลอดมีตาซุอ่ะเลยปีดาชื่อจะยันจ้ะโอเคนี่ปีดาชื่อว่าเอ๊ะโอ้ชื่อว่าแล้วซ้าเนาะลูกชื่อว่าแล้วซ้าเนี่ยซ้าล่ะสิดีสุดจังมาวันนั้นก็ซ้ํามาบ่ก็ซ้ํามาบ่ก็ซ้ํามาเอ้ยแกๆๆตะมี้จิโร่ก็ซ้าไล่อันนี้อ่ะดิซ้าอยู่แล้วเบราชุจาเลยแค่นี้เนี่ยเปลี่ยนไอ้แค่เนี่ยขนาดนี้ซ้ําเนาะโอเคครับ
哎，阿叔，我话哦，去了那个那菠萝疙瘩了没？要不要打你一下？哦哦，哎哎，就我那个疙瘩，我来教你，你走。可能可能，都来嘛，疙瘩，摸你，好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 ，
ไม่รู้อะไรบ้างเชื่อพี่ไปดีฉันได้ไหมไปลาลูกมาบ่บ่ยาฉันต้องเดินเกมมิวอี้เลยตัวมันเรียนกับปีดาชูยาเล็บเดียวเล่าสองยาลาลูกเชื่อเรื่องมีดาสูเล่าสองตะขาเปลี่ยนลาปีดาที่มีดาสูเล่าไปยังใจจ้าเราใช่ป่ะไม่รู้จะปีดาสูเล่าไอ้เล็บเขาติดใจกูเปล่ามันเรียนจะใส่ลูกยังกูเชื่อไปไหมเอ้าเรียนไม่รู้ว่ากูเนี่ยหนุ่ยกูมีอะไรอยู่ลาปีดาเนี่ยยาบาลีทีนี้ไอ้เล็บเขาเราต้องหนีดิบอกรู้ว่าบอกรู้ละ บ้ามาบ่าวดูมาชีเลยอะบอลงกระซ่าเนี่ยอะจันทร์กูยี่พี่กระซ่าไปเนี่ยเฮ้ยก้องสิเนี่ยเราไม่อะไรพี่ยุ้ยไม่เอาดีมาบ้าละลูกจันทร์ตั้งใจจะชีเลยเนี่ยกระซ่าไปเนี่ยสุดหรอจันทร์ว่าดีมาชิวเนี่ยสกายอยู่เนี่ยไปพี่วันอะบ้ามาไม่พี่วันดีบ่าวอะไรบ้าตั้งละไปพี่วันเนี่ยชิวอะชิวอะเราเชียร์ยาลูกอ๋อกูนี่หนุ่ยเอ๋ ก็ยังไงเอ็ดเดย์สวัสดีลูกแม่พี่ว่าสวัสดีครับเจ้าล่ะไม่รู้ว่าจะได้ยินเอ็มขันลูกไม่เอาชิวว่าอะไรบ่ตู้เมาเทนนะไม่รู้อายยังไงเฮ้ยตาลุยเดี๋ยวตาลุยยาวาบี ยังดีนะกูไม่ต้อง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 ยัง
ชัวร์โรอีมาบาเปิ้ลก็ตะรอฉี่ชุบเลยจ้ะกูนี่ลูกเหยชี่ชุบเนี่ยตะบงเปียวเลยไม่หุบป่ะกูจรต่างกันเนี่ยเลยก็မျိုးลิกูนี่ลูกติดอ่ะเออติดอ่ะบาเปิ้ลเลยเฮ้ยถ้าซูว่าชุบว่าจ่ายกูเด้เฮ้ยไม่รู้ตะตาเปียวเนาะงาเนี่ยชัวร์เนี่ยลูกจีนเปียวสุท่าจ้ะอ๋อเฮ้ยล่ะอ๋อถ้าซูไอ้กูนี่ลูกว่าเสียแต่จองนําบ่ดิไปลุกไปตัวอีกอ๋อ อ๋อถ้าสมมุติแล้วทําไมเกษตรฝ่าโหอวยหลูหาดิเลยหุบเต็มล่ะเอ้ยหุบเด้ดาแม้ชวยวางาหีเวท่าเด้ไม่กะลีเอ้งาโนเนี่ยวเนี่ยอตันไว้เด้อเส้นด้านแล้วเนเนล่ะชวยแน่ป่ะเมนูอะไรตีเนาะเอ้เมนตังเงินจริงงาမျိုးเนี่ยชวยวาเนี่ยอวยหีเวเนาะกูเนลูเนี่ยอะหลุดเปียวโหลไม่อยากเลยอ่ะชิชิเมตตาเตียเนี่ยปะสะละรู้สิไอ้นี่ปั่นสายหมู่นี่ซี้สิงองค์สารนี่สัวเตเตลีนี่ผิดตัวตะตาမျိုးเนี่ยเนี่ยเนี่ยเมี
ဒီနေ့ကကူညီပေးမယ်လို့ကျွန်တော်ဘက်ကနေပြီးတော့ကတိပေးထားလို့ပါခင်ဗျာ။အေးမယောရင်မင်းတို့လောက်ကြည့်လိုက်။မင်းတို့အခွင့်အရေးမရသေးဘူးကွာ။ဟာ
ကိုနေလို့ပြောတဲ့သဘောကမင်းတို့စိန်ခေါ်နေတာကွာကောင်းပါပြီကိုနေလို့ကိုနေလို့ရစိန်ခေါ်ဖို့ကျွန်တော်ဘက်ကလက်ခံပါတယ်ဒါပေမဲ့ကျွန်တော်လောဆယ်မအားသေးလို့ဒါပဲနော်တွေ့ကြသေးတာပေါ့ချီဦးကိုပါ။အော်ကိုချီဦးကိုပြောလေ။အော်ကျွန်တော်ကတော့ဘာကိစ္စမှမရှိပါဘူး။ဟိုကျွန်တော်တကယ်ချင်းမူကြီးလေ။ငမျိုးကမျိုး။အဲ့မရှိဘူးနော်။စကားလေးမျိုးတော့ပြောချင်လို့တဲ့။အဲ့ဒါပြောလို့ရမှာမသိဘူး။ရှင်။အော်ခက်။အော်ခဏနေတော့ညိုညိုပြီးမှရှိတယ်။ခဏပြောလိုက်နော်။ခဏနေ။အော်ဟယ်လိုမရှိဝါ။အစ်ကျွန်တော်ကမျိုးမြင့်လေးအဆိုတော်လေးနဲ့တမီးကမျိုးမြင့်လေးပါလေးဆောက်ပြီးအေးငါမျိုးမြင့်လေးလို့ပြောရတယ်သိချောသူ့လေးကိုတော့မရှိဝါအချိန်ရမယ်ဆိုလို့ရှိသေးတယ်ဟိုကျွန်တော်စကားလေးခဏတော့ပြောချင်လို့ပါโอ้ไม่ใช่ป่ะရှင်เดี๋ยวบลุตัยเวลาแล้วไม่ติดบ่ก็เปิ้ลไปซะหมดบลุโอ้ไม่ได้ครับฮัลโหลตู้เรล่ะพ้องเตยไอ้ล่ะพ้องเตยไม่หอบป่าวนี่มาเลยตังเงินขึ้นนี่ป่ะอ๋อนัมเบอร์เดอร์ลีเนี่ยฟรานตู้เมียเลยลูกฉี่เลยฟรานเปียวฟรานเอ้ฟรานเปียวไปแล้วนะทําซาบีบีล่ะทําซาบีบีกูอ่ะหลุดออกแล้วมาซุ้ยนุ่ยนี่ล่ะไอ้สัวนี่ตู้ไอ้หน้ามาเป็นไม่ทําอะไรเนี่ยจะบอกว่าแฮ่ฟรานยอฟรานไส้ไงกูตีได้มั้ยล่ะตีได้ดิตู้ซีวาดูลงเนี่ยก็บ่รู้เลยဥပါတယ်ငါကလည်းตู้ซีวาကိုตั้วပြီးဒုံးเนี่ยဒုံးမဲ့កောင်မဟုတ်ပါဘူးသူငါ့ကိုဒုံးเนี่ยဒုံးတယ်ဘုလို့နေလေအောင်သွားတာဘာမင်းလည်းဘာလို့ရောက်ပြောတယ်လဲကွာမင်းနေရောကောင်းရဲ့လားငါဘာလို့နေမကောင်းမှာလဲမင်းကပေါက်ခဲ့ရေပြောတော့ငါလည်းပေါက်ခဲ့ရေပြန်မေးမိတာပေါ့ကဲပြောမင်းအဲ့မဆိုင်ငယ်ကဘာဖြစ်လာဒီလိုကငါပစ္စည်းတွေကိုလေအဲ့မဆိုင်ငယ်ကြီးမှာငါအပောင်ထားတယ်ဟုတ်ပြီအဲ့တော့ငါအတော်အရောအခုလေးနေသွားပေးတာဟုတ်ပြီအဲ့တော့ငါပစ္စည်းကိုပြန်မပေးဘူးအာဒိဗယ်မရှိတာကွာမင်းကလည်းဟဲ့ပစ္စည်းဆိုတာအပောင်ထားတာပတ်တယ်ပတ်တယ်ပြီးပစ္စည်းပြန်ပေးရမှာပေါ့ကွာသူကဘာလို့ပြန်မပေးရတာဟာလေမင်းပြည့်တဲ့ပတ်စံမပြည့်လို့လားအာပြည့်တာပေါ့ကွာပြည့်တာမှာအတော်အရောကွက်တီအဲ့တော့ငါ့ကိုပြန်မပေးလိုက်ပြီလေအိမ်မောလေးလက်ညှိုးငေါ့တို့ပြီးရံတွဲလွတ်လိုက်တယ်အဲ့တော့ငါ့ကိုအနိုင်ကျင့်တာရောက်ပါတယ်ဗျအဲ့တိုင်းပဲငါ့ကိုမျက်နှာမဲလေးဆိုပြီးတော့ဝိုင်းပြီးတော့အနိုင်ကျင့်တာအဲ့ဒါမင်းလိုက်ရှင်းပဲဟောတော်ပါတော့ကွာမင်းမျက်နှာမဲနဲ့ငိုနေရလှလည်းမလောက်စက်တည်းလည်းမရှိပါဘူးကွာမင်းကလည်းဟဲ့ငါလည်းလေအဲ့ဒါမျိုးမတရားတာမျိုးဆိုရင်တော့လုံးဝတဲကြီးမခံဘူးခင်ဗျမင်းဘက်ကသာရှိတယ်ไอ้แต่งาไล่ใช่มั้ยต้อมล่ะต้อมล่ะเล่นเลยไม่รู้หรอกเนี่ยตาเนี่ยแกโดนมาดีกว่าไม่ใช่ไงเค้าเนี่ยตะไส้มันลุนลุงล่ะเปียฮะงาบาลุกลุเลยบาลุกออกมาเลยดีญะนะแม้เอาล่ะที่ญะนะดิพยุพยะพี่ญะนะเป็ดนี่ล่ะอะล่ะเค้าเนี่ยจ่องเลยเค้าเนี่ยดีโลเมกุ้งก็จกก็เปลี่ยนเมยได้ล่ะฮะฮะอะล่ะ
ငါနဲ့ဘာဆိုင်လို့လဲသူ့ဘာသူမွေးကလေးကမဲတိုက်ပြီးချက်တေးတောင်းနေရကျေကိုမင်းကြတဲ့တိုင်းပဲမင်းကြည့်ပါတော့ကလေငောက်ချူချူပဲပဲနင်းနေကြကြပြောနေရဲငါသိပါတယ်ကွာနေစမ်းမှာငါပြောပါမယ်ဒီမှာမဆိုင်ငယ်ခင်ဗျာအခုလို့အပေါင်ခံပြီးတော့ငွေတို့ချီးစားတယ်ဆိုတာဟုတ်တယ်သူချီးစားတာသူချီးစားတာဟာဟောကြည်တည်းရတယ်လုံးနေတယ်လို့ပြောတာမင်းနေစမ်းမှာကွာငါပြောပါမယ်မင်းဘလို့ဖြစ်နေရလဲဒီမှာခင်ဗျာအခုလုပ်တဲ့အလုပ်တွေအားလုံးကတရားဝင်မဟုတ်ဘူးနော်ကျွတ်တို့တွေကရက်ွက်ထက်မှရှိရတဲ့သူတွေအားလုံးအစင်ပြေပါစေတော့ဆိုပြီးတော့မျက်စိမှိတ်ပေးထားတာဒါကိုခင်ဗျာဝိသမဒေါ်မတွေတက်ပြီးတော့တရားထဲစားကိုခင်ဗျာအနိုင်ကျင့်ရလားငါဘာနိုင်ကျင့်လို့လဲဟာဘာနိုင်ကျင့်ရမှာလဲ तू ကခင်ဗျာရှိမှပြည့်စည်လာပေါင်းတယ်အဲ့ဒါဟုတ်တယ်မလားဟုတ်တယ်လေဟုတ်တယ်ဆိုလို့ချင်း तू ကဒီနေ့အတူအရင်ရောလာဆက်တယ်တဲ့အဲ့ဒါကိုခင်ဗျာပြည့်စည်ပြန်မပေးဘူးတဲ့ဒါမတရားတာဗောဗျာဟဲ့ငါပေးတယ်လေ तू မှမယူတာဟင်ตุ๊ตัวไปเมมไม่เปล่ามาเบ้งซุเบ้งတော့เบ้งเลยกว่างาหลุจินน่ะแม้ตัวไม่เบ้งอ่ะบ่ฮู้บ่ฮู้อย่ามาสลั่นอ่ะเนเน่ชุบละพี่เนาะเมงอ่ะบาปิซี้โอป่องท้าพี่แล้วกูบาปิซี้โอเปลี่ยนตองเนี่ยแหละเมงง่าอ่ะชิ่งหยังเปียวซันเก้ดิมาจิ้วโกดิงาสีมาลาป่องน่ะดิไอ้มาสติใจเต๊ะๆเลตะลงเยทีวีอิจี้ตะลงเยอะกูง่าอะต้วนเนี่ยเย็นลาไปเลยสุดาสติใจเต๊ะๆเลโบลาไปดาไอ้สติใจโบไปพี่แล้วงาทีวีลาตองเนี่ยแหละฮู้ล่ะยาဟမ်ဟိုတယ်ဟိုတီဗီတောင်းတယ်ဆိုတာဘောလုံးမွဲလောင်းတာလေအဲ့ဒါအနိုင်ရှုံးကိုတည်ကြည့်လို့တောင်းတာစတိကြရဘယ်အချိန်ရွေးရွေးရွေးရတဲ့ဥစ္စာကိုမရွေးမဲ့လူတွေကြားနေတာပဲအဲ့ဒါငါတီဗီပြန်တောင်းမင်းနော်ဟာဟဲ့ခြိုက်ဖို့ဘေဘီတီဗီလိုချင်လို့ရမလားဟဲ့နင်ကလည်းလာတောင်းမိတယ်ဟဟလားခါလေးခါလေးအေးအောင်တောင်းနေမင်းကငါ့ကိုထိုးကျွေးလိုက်တာပေါ့လေဟမ်ဟုတ်တယ်ကွာမင်းကရက်ွက်ထဲမှာပါလီယာပကုံးစားလေအေးပါလီယာပကုံးစားအမြဲတမ်းစီစားနေလို့တာကွာငါ့ကိုနာမည်ပြန်အောင်လုပ်တာမင်းတို့လိုကောင်းကြီးလုပ်ခဲ့တာမင်းကတော့ငါစားနေပုတ်မယ်စားနေပုတ်ရင်ပုတ်ကွာတီးပြီးတော့ရအောင်ပြန်တော့မင်းတို့ဒီလောက်ပြောတာကွာအဲ့ဒါမင်းတို့ကတော့တီးပြီးတော့မလို့ဒီတော့ကောင်းတော့ကြားတော့ကြားနေဘူးပြောတယ်ကွာဆိုင်ကနေပါမြင်နေလားရောင်းနေတာလေခဲ့အောင်တော့နေမင်းကမင်းကဘာလုပ်တာလဲဟမ်အာငါလုပ်တာမဟုတ်ဘူးជីវကိုတွန်းပို့လိုက်တာဘာဟောပကိုးစားပြီးအဲ့စားဘူးအရင်နဲ့ပြီးပဲခဲ့အောင်ဟာလေဝါချာရယ်အားစီရဲ့အဲ့ဒီချူကိုဆိုတဲ့အကောင်ကလေကုမ္ပဏီမှာလဲဟိုဆက်ဆက်ဒီဆက်ဆက်ရက်ွက်ထဲမှာလဲဟိုနေရာပါဒီနေရာပါနဲ့အယူချိမဲ့လို့ကောင်းမျိုးပါမင်းကောဒီတက်ရှင်းအောင်ပြောသားရောဩအားစီရဲ့ကျမပြောခဲ့တဲ့အတိုင်းအဲ့ကောင်ကအနှောက်တက်သက်သူ့ရဲ့နာမည်ကဘကိုးစာတဲ့အေးအဲ့လို့ဆိုရင်တော့ငါရှင်းသွားပြီအဲ့ဘကိုးစာကိုငါရင်သွေးဖြောပြစ်မယ်ဟုတ်သူများမပြောရင်ကိုကိုကိုရင်ဖြောပါအောင်ဘာဖြစ်လို့ဖြူသွားအောင်လို့လေဘာပြောရမလဲမဟုတ်ပါအားစီမဟုတ်ဘူးကိုရှင်ဝါနဲ့ပတ်သက်လားအာစီသွေးရွားမှသူပြောပြတာပါတရားရှင်ဝါနဲ့ပတ်သက်ငါဘယ်တော့မှသွေးမရဘူးသွေးအမြဲတမ်းစူနေတယ်အဲ့ဘကုတ်စားမင်းတရားစောက်ကြည့်တာဟုတ်ကဲ့ငါရင်းနှီးပြောပြသွေးစူနေတာပြောတယ်သူ့သွေးရဘယ်တော့မှဖြူလာမှာမဟုတ်ဘူးအကြမ်းအသီးဆုံးကွာသမီးရဒီပကြီးပြင်းရောမင်းကြီးလေးကဝန်ကထပါတာကွာအဲလေးနံတော့ဆိုလို့ရှိရင်ဒီကလေးပကြီးပြိုင်ဝင်တဲ့ဂျပန်တော့ပါသွားသေးတာဟုတ်လားငယ်ကွာဟုတ်ပါတယ်ကွယ်သမီးကြီးရုပ်တရက်ဒီဝေဒနာခံစားလိုက်ရတဲ့ချိန်အန်ဒီတို့ကလေသူ့ကျမ်းမာရယ်ပဲဂရုစိုက်ပြီးတော့သူလုတ်တက်တဲ့အရာတချို့ကမြေကလေးဖြစ်နေဟုတ်ဟိုဒါဆိုလို့ရှိရင်ကျွန်တော်တို့စဉ်းစားလာခဲ့တာလေကတိုက်တိုက်ဆိုင်ဆိုင်ဖြစ်သွားတာပေါ့နော်တိုက်တိုက်ဆိုင်ဆိုင်လေးကိုမဟုတ်ဘူးကိုယ့်နေကိုဝင်သွားတာကွာဒီပကြီးပညာဆိုတော့အလဲစိတ်ကိုတည်ငြိမ်အောင်ခန္ဓာကြီးရဲ့ဥပညာလို့တော့မှတင်လာလို့ရတယ်ဟုတ်တယ်ဟုတ်ပါတယ်ခင်ဗျအဲ့ဒါကြောင့်မလို့လေစိတ်ဝင်စားခံစားနေရတဲ့လူတယောက်ကိုဒီစိတ်ဆွမ်းအားနဲ့ပဲပြန်ပြီးပူတာကလည်းအထောက်အကူတစ်ခုတော့ဖြစ်မှာပါအဲ့ဒါကြောင့်လေကြည့်လေစိတ်တွေကိုပြန်ပြီးစုစည်းလို့ရအောင်ကျွန်တော်တို့ပကြီးလေးဆွဲခိုင်းဖို့စဉ်းစားခဲ့တာပါခင်ဗျကောင်းလိုက်တာကောင်းတယ်ကောင်းတယ်ကောင်းတယ်မိမရှင်မိဘာမှမသိဘူးကောင်းတယ်ကောင်းတယ်ဟဲ့ဟဲ့ဟဲ့လုံတာပဲအဖေကကိုသားသမီးတို့ကိုဒုက္ခကစဉ်းစားပြလိုက်ဧည့်တယ်မင်းဒီတိုင်းကြီးကြည့်နေလားတခုစားဖို့တော့မတော်လို့လေဩဖေးရတယ်ခုမှရောက်တာလေလောက်ပါအော်ရောက်ပါတယ်ခင်ဗျာတို့တော့ဘာမှမလုပ်ပါနဲ့ခင်ဗျာရရရရပြုနေပြီသွားလုံးလိုက်ပဲသူ့ကိုမော်ဒယ်ရအောင်လည်းပြောလိုက်ဖေးကြီးတုံးလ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 ုံးငါမကြိုက်တာပဲလားဩပြန်ပြန်ပေါ်မေးလာခဏလေးနော်ဟုတ်ကဲ့ပါရေဘူးဟုတ်ပါတယ်မချီလဲဦးစီးရောပြီးတော့ပချီဆွဲနေကြမှာမင်းကိစ္စကိုမင်းကြည့်ချက်ပြီးလှုံရှားနော်နေဟိုငါဘာပြောရမှာလဲကျွန်တော်ခွင့်ပြုပါအောင်လို့ပြောတာကျွန်တော်ခွင့်ပြုပါအောင်အာတက်ဆိုကပြဲမှာပေါ့
ไอ้อะไรตัวตัวไม่จับมือเจ้าอีมิสก้าก็จะนั่งงาดีอะไรจังมึงจะเอาสกาวเปลี่ยวไปเปลี่ยวปากกระยาลูกอินโฟเวียนเลยพี่มันไม่เปลี่ยนสกาวตีจ้าเส้นนั้นเปลี่ยวบอกว่าไม่แล้วตอนนู้นมึงจะเปลี่ยวเปลี่ยวเดี๋ยวงาไปดูเปลี่ยวมาเลยชีเล่เปลี่ยวเปลี่ยวอะไรฮัทตู้ฟูงาทู้มาบอกตีไรบอกตีไรบอกมีเล็ดตีไรบอกงาต่างหากก็ชิวว่าเลี้ยวเปลี่ยวมาชินิตงนี่บอกชิวว่าเลี้ยวเปลี่ยวมาชินิตงนี่บอก ที่ไม่ได้ไหมมาค่ะโมบุลีโมบุลีชอบเที่ยวนี่แหละถ้าวิดีโอเปล่าโมบุลีถ้าปัจจุบันโลกด้วยถ้าเปลี่ยนเส้นไม่ได้ล่ะโอ้ยเงี้ยเรื่องอะไรดีแล้วนะตัวปัจจุบันเรื่องสูงไอ้ยาดอราสูงนายยังเจ้าโอ้โหไม่รู้หรอกตัวที่อะไรเรื่องสูงเอ๊ะเสียน้ำไม่เนาะคุณมาสวยอะไรมาตั้งแต่ไหนมาดิล่ะถ้าสุดดันนี่ดิโอ้ยนี่สิเนี่ยไอ้ที่เราสุดเราสุดดันนี่นะที่เรามาเจ้าคนนี้ล่ะล่ะเรื่องสวยอะมาเจ้ากันยี่กัน จะมาเปลี่ยวกูละเหรอไม่เข้าอยากจ้าลูกเปล่าจ้าอยากจ้าลูกว่าอาจีผมมาด้วยละตุลุ้ยนี่จ้าเฮ้ยไม่จีเทียบอยู่เลยไม่จีเทียบอยู่หกป่าวพี่จะเอาดีเอ็นเอตัวตั้งไหนก่อนเลยแต่เห็นปุ๊บเธอละผมมาไปดีซวยเลยพี่ใจเด๋ใจเด๋ที่กองนี้วูตุลุ้ยเราจะเนี่ยตุลุ้ยพยายามมีทุกข์ข้าวอย่างวูเล่าว่าไหมเราเล่าไม่ละจีไม่ง่ายยิ่งชิวจีนี่ง่ายเชื่อใจอะไรแต่เนี่ยพวกเราเลือกเธอสี่บ้านไอ้สี่บ้านชีเลี้ยงยันห
ไปดูอ่ะพี่บ่อ๋อเมียเช็ดชิ้นก็จำปองไล่ตาลงไปปังลิ้นจ่อเอ๋อเมียเส้นน้ำมาขวายี่กันมาตัวโอ้นี่เลยใช่ตัวเยอะมากเลยใช่ไหมเอ๊ะเดี๋ยวนี้เลยนะ ไปลุกดีจ้าอ๋อโอเคเลยปีจีเซอร์วูดเลยจันทร์เราเรียกว่ามีรถยนต์เส้นเป็นเนี่ยวะไปจีเลยเสร็จที่สามปีจีก็นี่หนูอะไรมาบลูกอะไรจ้าอ๋อสอรี่ว่าชัวร์กูสกับเราล้อว่ะกูว่ากับป้าเนี่ยเราคงสุดแล้วกูตีได้ปีจีสุดแล้วเราโมเดิร์นปีจีโร่อันนี้เส้นสั้นเนี่ยปีจีโร่เรียลลิสต์เนี่ยโน้มเอาส์เลนโน้อันนี้เจสเซนโน้ก็เป็นตาเซนโน้อ่ะเป็นยังไงต่อเลยสิเอาเด้อเอามาบุมาชัวร์ว่าพี่จันทร์เราว่าปีจีเนี่ยมาเจอโน
ไปไหนล่ะล่ะอ๋อไม่รู้ป่าวอูเว้ยจนว่าอู้รู้เองล่ะล่ะเอ้ยอ่ะนี่อู้รู้มีตาสุไลปัญญาเนี่ยตั้วเลยสว่าเนี่ยจนไล่ลาแกล่ะโอ้ดิมากเว้ยตะบี้จี้เสียเปลี่ยนแล้วเปล่าสุอู้รู้เลยไล่ปู่ล่ะบากิสาชื่อรู้เลยบ่เอากิสาถือรู้แล้วบ่บ่าวจนว่าเลยฉี่แล้วอูชั่วเปลี่ยนนี่ตะคูละหลบไปจริงแล้วว่ะชั่วเปลี่ยนบ่าชั่วเปลี่ยรู้ว่ะอู้เย็นแล้วปัญญาเนี่ยปัดตัดไปแล้วเลย
cerong tak halal ini, ni bawa siapa ni? Halal ini cili gua, pihon pihon jenah. Kalau urut mida dua panjang ni, dua rezon cerong ni lain lagi lah. Kau nak apa kau? Andy lo le di right time ni sign, apa jin jin apa? Oh, cerong bisnis cakap lagi apa? Nampak? Bisnis cakap apa? Bisnis cakap. Oh, aku cikgu ah, dah guru kau bisnis dah tahu lah. Oh, pihon ni, ni apa pihon macam apa? Ibu saya bawa macam apa? Pihon, mau cikgu ni belu jisu dia mana mesti bawa kau? Ya bawa lo, ya bawa. โอเคครับผมเนาะที่ชาจีทำไงเนาะแตงกวีแตงกวีสิสตีกวีสิมาพ่อพ่อพ่อที่กวีนี่นะกวีฮัทชาร์ลที่ชาจีนั่นเนาะที่ชาจีนั่นเนาะโอ้ไปเลยเว้ยอะไร ตอนนี้ตะกุบลูกเว้นตัวอะไรฮ่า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 ฮ
Okay, nak review dia apa ya? Nak review, no? Tiga sesi ni lagi dah bah, tiga sesi ni lagi dah bah. Mereka ni lebih asyik bare. Pun dia mana? Tema bahasa le. Oh, bahasa le? Ah, bahasa le? Bahasa le. Tiga bina? Tiga. Kali itu beli pelai bah me. Okay, hobi no. Kali itu no ni beli. Ha, jual rumah ni le ada biaya ni, jual. Okay, tiga jibun. No, pun ada rumah bah, apa mesti ada pelai itu pelai beli soali. Ready, one, two. Three, four. Oh, let's have mule ba, let's have mule ba. Oh, let's have mule ba. Okay, that's it. How many? No, no, ka. Bahamia lau mule lu. Ready, one, two, three. Let's have mule ba. Yai ba, kaya. Yai ba, kaya. Let's have mule. Let's have mule. โอ้ดิลิถ้าว่าไต่ได้เสร็จเลยมาล่ะว่าจะไม่รู้ไล่ลาเกล้าบ้างไงอันนี้เราอยู่ยอมดีอันนี้เราปั้นยันเนี่ยตัวอะไรสักตัวอันนี้เราอยู่แบบชิมเอาไม่รู้ไล่ลาไม่รู้ว่าเลยปั้นยันเนี่ยมาแม่ก็จะอะไรคุยฮะไม่เข้าใจจะรู้ว่าวาสนาบาร์เนี่ยดีเนี่ยเลยเป็นยังไงเนี่ยที่เลวยาดีก็เท่าดี ที่ยอมบอกว่าจีเซอร์ทำบ่อยปีอะไรทำมาไม่รู้ก็มันจะตายแล้วก็ได้ตายออกไปเฮ้ยไม่รู้โอ้โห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 โอ
ไอ้ผู้ชายเนี่ยเป็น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 ผู้
ไอ้ลูกเนี่ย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 เนี
好你妈呀！啊，哪去多嘞？
ติลีลงงาตะลุงติลีลงงาตะลุงสวยงาลีลงโหนายกว่าบีแพ้เวซ่าริโอไอ้หลูย้ายแจ้ไล่ชินน่ะด่าเนี่ยเล่เปลี่ยนอ๋อเอลุบ่าวนอกตะกั่วฮะใต้ปะชินน่ะบ่ปะอูมาเสี่ยงๆกูไม่หลูเว้ปะชินน่ะเออเล่หลูอ๋อกูเปลี่ยนพอดิบาปะมาซะหลูอะตายิงน่ะจะรอเลยย้อซัวล่ะหลุบ่าหลุบ่าไม่ปะเลยจะปะนอกตะกั่วแท้ปะเก้ มาจีบ้าถ้าออโต้เลยตะโลมาอยู่ๆนั้นออโต้เลยบาเป้บ้ามาๆๆอูดิแท้มาโจดงนี่ตะคูสิบาเด้แกงงมโยเอ๋ไว้ลุไม่ไกลท่าไล่บ่าวแกตะมาอ้าลุจีบ้าดิออโต้เลยตะมาบาสิบาซะเลมาบ่มาสิบ้าอูดงอูคลีบ้าหุบบ่าเด้เนาะหุบบ่าเด้เตชาจีบ้าแกงงมโยเอ๋ดาเลอูจะแท้ไล่บ้าโจดงเลอูอ้าลุเปลี่ยนปะบ่าเม้จะจีบ้าอูบาสิบาซะเลโจดงโจดงเลตะคูเว้สิบาเด้จันนาบ้ามาไม่สิบ้าอูเนาะแก ที่โจรุ่งนี่ก็จะเอาคาราเรน่าสัตว์เต็มไปแล้วแม้หมกป่าวแกจะเอาอย่างเนี่ยแหละเปลี่ยนญาสัตว์เต็มมาพี่แกกูไม่รู้เหยอ้าวไม่รู้พอดีป่ะญาจะเอาสกาอะเจ็ดมาดิโลป่ะญาซอรี่ป่ะต้องมามาเนี่ยแกกูนิ้นรู้เหยที่อุรุมาชื่อเนี่ยโจรุ่งนี่ก็เปลี่ยนไปแล้วสะทุบไปป่ะญา อาซีจะมาพามีลูกไปยังไง หลูงาดอกตาดิเนี่ยมีดิอ่ะอ๋ออาซีเอปี้ดาดิแล้วปี้บาดิแล้วชี้จอกกูยีนุยมีมนี่บาเนี่ยเอ้าบอกบอกมาเจอละกูจะมาอาซีขันซ้านี่อ่ะมาชี้ให้หลูบาขันซ้านี่อ่ะดิไอ้กองชี้กูเนี่ยปะเต็งงาบาลูเอาล่ะดอกชอกขันนี่อ่ะอ๋ออาซีเอถ้าอไข่ตัดมาไอ้ไข่ตัดสัวตูรุดอกเว้ยพี่อ่ะมาเฮ้ยงาชี้ๆไม่เปี่ยวเหมือนกว่าไอ้กองนี่ชูวารุโยเว้ยถั่วนี่ล่ะงาลงอ่ะไม่จี้หูอ่ะบลูลงอ่ะไม่เปี่ย
ลุกแต่ล้วๆเลยปฐมาอุสงชูอ่ะมีบาจ่ายตัดเด้ဆိုတာအရင်ဆုံးစုံစမ်းလိုက်ပြီးမှချုပ်စည်းထည့်လိုက်လူကြီးတွေဆိုတာသူတို့တစ်ခုတည်းရတောင်းမယ်ကျင်းတတ်ကြတာကြီးပဲအဲ့တော့ခရဝဲတစ်ဝဲနဲ့သွားတောင်းမှန်လိုက်အဲ့ဒီပွဲဟာရွှေဝါကိုတောင်းတဲ့ပွဲတော်ဖြစ်ချင်းဖြစ်သွားနိုင်တာအာစီရဲ့ဟာဟုတ်ပြီအိုးဖြစ်ဝင်ပါပါအေးမင်းစဉ်းစားတာလေကောင်းလာပြီလားဒါပေမဲ့ဖြစ
ओ गुई है गुई दाले चिनो दामे ओ तू चार डॉलर पिया तोरा हाँ कैसा हम शिवाओ होगे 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 ओ कहाँ था ना जा रहे गुई दाल लाइव नहीं दूजे होगे दामे ना होगे वाहने होगे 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 ओ ठीक ना चले Tikro boleh ya, baru dah. Adi ulat tahu nari. Oh. Hei, dah? Apa bawa agak? Tu, adi ulat tahu mana wah? Adi tahu tak dah? Ita dah lah, kuah. Kuna le, mungkin le ngapun jauh biji kuah. Biar biar jauh lagi kuah. Okey kuah. Oh, ceno adi ni tu kami bawa agak. Ceno kena tahu lagi, no? Hei, kuah. Papi lu tua mana kuah? Tua tu tua lama boh. Oh, ceno tahu mana agak? Ceno suhi lu kuah. Benda siapa? Nee? Apa bawa benda belanda ni dari rumah dia macam ni? Mau ni sekarang tu nunggu ni dia pihak apa? Mau ni beli ni semua. Ni ni ada tak? Cari dong yang ni rumah tu. Mau ni. So nunggu yang luar jilu, luar kena terus orang apa? Hubar ni sih. Hubar ni apa? Ni ada beli. Hubar ni kena. Cuma yang Asia ni. No. Tahu ni ada beli rumah dia. Jangan lah. Cuma Asia ni. Antiu. Tak kumi dulu. Lengkeng yang ni macam yang sabi. Hubar ni siapa? Oh, mau bawa antiu ni. Jom nanti jangan nanti bayi jami dek cia sabi, macam sabi, macam tau nai nai. Ni nali umai dua orang umai cibar. Eh, ah, bawa bawa bawa. Ni nali cang dua orang umai cibar lu. Eh, bawa mah biar dia lu, biar aku mah biar dia gua. Adi, aku dah tutup ikut orang yang tau mami. Adi,
อันนี้ฉันเอาคนเราคนนี้ตามมาไหมโอ้ยี่บ่าวพี่มามีแกแต่ไม่ยืนช่วยลุงมิวบ้าบ้าเรื่องเศร้าด้วยเลยนะลูกว่าหัวมีมิวด้วยหรอกว่ามีวิญญาณอะไรลาบด้วยเลยลูกค้าเลยโมโหว่าอ่ะแกโอ้ยี่บ่าวพี่มามีแกตามไปกูขึ้นรถตุลุงมิวฉันเอาขึ้นลุงไปบ้าเออมาขึ้นไปลงยังอันนี้อันนี้พี่เจ้ามาโมโหเนาะอ๋อโมโหเลยโอ้ยี่ฉันเอาจะโน้ตจะโน้ตจีนพี่เจ้ามาโมโหเอาเราเจ้าเราอันนี้อันนี้ฉันเอาตะกูเจ้ามาอ
ใช่ไหมอันนี้วันนี้จะพูดอะไรได้ดีอันนี้ตัวเจ้าเนาะเชื่อหรือไม่ได้เลยแล้วสองคนลาบอะไรเขาเป็นอะไรเนี่ยงาเต็งเอาไปอะไรไปเอาหมดเลยอันนี้จะเสียงอะไรวะไม่ใช่เปล่าขนาดใหญ่ลาเลยรอดิไอ้บอลลี่เมย์มีบ้านเนี่ยงาเลยลุยนี่สุดเลยคุณลุงอยากมาบอกน้องจะเข้ารอดิลุงมีพิเศษเนี่ยบอกเลย อ่ะคู่พี่แต่กี่สาเลยปัทมาอุตส่าห์เนี่ยน้องสงสัยพี่เป็นสิเนาะโอเคโอ้คุณอะไรจะน้องพี่เป็นเนี่ยพงพี่คนนี้ตรงอะไรโอ้จะน้องเนี่ยชื่อว่าจอมยาพี่ตีด้วยเฮ้ยพี่เป็นอะไรกว่าอ๋อมาเรื่องกับเส้นรับพี่เมย์เราจะเบี้ยวอะไรไปเอาวันอะไรกันเก๋เดี๋ยวถ้าจะน้องไล่เก๋เดี๋ยวทำไมจะเทวดาเก๋บอกไหมรับไปเหรอโอ้ไม่บอกดูยี่ห้อไม่บอกไม่เชื่อเลยไม่บอกกูนี่บุญอะไรตัวบุญที่เชื่อหรือไม่ที่เชื่อหรอก
เอ้ยมาเชื่อกูด้วยมาได้กว่าได้จ้ะไปจ้ะอ๋อเฮ้ยเจ้าเดี๋ยวไม่รู้ถ้าพาลูกด่าเลยตีได้ไปกูชกต้องละเนาะอ๋อเจ้าเหรอว่าเป็นไล่คู่ละนะบ่บ่กูเนี่ยไปเช่นเช่นนี่ขึ้นดองไปแล้วเลยไอ้แค่นี้ชูละเจ้ารู้ว่าบ่ต้องมาดอกก็อย่ามาลูกบ่เฮ้ยไม่ใช่สกาบ้าซะงาได้ซ้อมเปียวน่ะหึเป็นได้ซ้อมเปียวได้สวยๆละลูกบ่กว่าอ๋อเอ้ยตู้ตบว่าไอ้ตบผิดนี่แหละทีนั้นบ่ไม่รู้บ่เลยอันนี้รู้อย
ไปเลยอย่าเชื่อพวกนี้มองเชื่อกูกูนี่จ้องท่าบ้างเว้ยอันนี้อะไรแบบเจ้าหน้าอุปยอบีอ๋อเป็นไรช่วยลาลุยอะไรอ๋ออะไรเจ้าหน้าเฮ้ยเอาเดี๋ยวเลยมองยังไงเดี๋ยวเดี๋ยวเดี๋ยวเขาชกตัวเราสุดมองยังกูอันนี้ก็แบบช่วยลาไม่สุดแล้วแต่เดี๋ยวจะจมบ่โอเคอะไรแล้วจ้องชีเลยเอาเดี๋ยวเลยไปเชื่อเชื่อเดี๋ยวแต่จะไปบีบไว้ไล่ยาเลยหรือจะไปลงเดี๋ยวเราบอกอย่างนี้เดี๋ยวอะไรไปยาชุลา บาลูบุลเลยเนี่ยฮะบาลูมาเลยไม่รู้อะไรเป็นอะไรบ้างไม่ได้ไปบาลานดีด้วยอันนี้อาชีพเหรออ๋อมาบ่าวอย่าเจ้าเรื่องที่จะชิ้นเล็กไม่มาอ๋อไม่รู้ไม่รู้อ่ะเนาะไม่รู้อะไรไม่ได้บาลานด์เลยบุบานเนี่ยเปล่าอายุไม่ต้องบาลานด์เราบ่าวชีเลยอันนี้เจ้าเราอันนั้นจริงเราอยู่ท่าไรบ่าวอีมาเกลือดอันนี้ชัวร์น้องส่วนใหญ่ที่ไอ้เนี่ยปัตตานีเจ้าเราไปใครเจ้าเราไปเปล่าป่ะเจ้าเราไปลูกไปเปล่าสิเนาะเจ้าเราอันนี้เ
ไม่เนี่ยเราไม่ว่าได้หรอกเราจะพอเนี่ยเอาไม่ได้ล่ะเมียจะพังจาได้กูยังมองน่ะอ่างาอยู่ได้ป่ะวะเฮ้ไม่พาไปหรอกอ๋อเมียน่ะเต็ดผ่องเพชรไก่เนาะเมียเจ้าตัวไปพิษเสียอูงาอยู่ได้เลยโหลจ้ะตู่ซ้ํามากว่าอยู่ก็ดอดะพิษไก่เลยเนาะงาติบาเลยเมียจะตะลงปอดๆไปนี่ล่ะเนี่ยเฮ้ยหยุดดิเมียเนี่ยอยู่ก็เกี่ยวได้ลูกปอดๆนี่เป็นตะลงตาไม่ปอดหูกว่าอยู่ตะโกมาตะซงมาป่ะตะตะมาเตียกว่าเจ็ดอ่ะอ
ก็ล่ะอย่างนี้กว่าเกี่ยวไอ้ท่าอะไรจะมาแก้ไขทั้งหมดกว่าเนี่ยเนี่ยไม่ได้ช่วยวันนี้สักมาแล้วแต่ไหนแต่เราปุ่นยิ้มเนี่ยแล้วเนี่ยมาดีเช่นนี้พี่น้องนะเท่าเดียวช่วยวันนี้ปัตตานีไหนเนี่ยมาอุ้งลำปองเดียร์จ้าวีไอ้เราเมียกูจะมาทำดีแต่ใจลูกเราจ้าวเอาไว้สิอะไรกว่าอ๋อเมียกูนี่ลูกเนี่ยไล่ใจนี่ละโอ้ไปดูปู่เมียเลยบอกว่าเฮ้ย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 เฮ้
ตัวเดียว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 ตัวเดีย
ไม่ใช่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 ไ
Thank you.
ตะมี้เนี่ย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 ตะม
你妈哩哦，你妈哩，你妈哩，哦，行，你干那干那干那，干那咖啡，哈，咖啡干咖啡，friend friend friend friend，哦，妹妹，我妈呀，印尼路，finish，比到了没有？啊，阿米来吧，阿米来吧，比，阿米来，阿米来，比，阿米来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 ，阿
Thank you.
ก็ค่ะค่ะเลยสุดาตอดทางออกไก่ท่าปะไม่รู้ว่าเสียธรรมดาละเนี่ยสอสีจุกก็ลาปะมั้ยจุกแล้วไม่จริงหูโอเคบาดีเปล่าน่ะเสียเลยบ่รู้ดิตอดอะไรอ่ะตู้ไก่แท้น่ะงาเมียแล้วเนี่ยอปูนี่เลิกนี่เนาะงาเปล่าบ่ฮะโทษท่านล่ะอะสุดิตอดคัดเล่ตาเว้ยบ่ครับค่ะมันดิคัดเล่ตาบ่ฮะไม่มีเอ้ยตาสุแม่มาเอ็งพี่ไม่อยากเด้เอ้ยหุบดิโอ้เอ็งนี่ไม่อยากเนาะเอ็งเนี่ยท่านนี่ไล่ชาโดตุ้ยโดล่ะหึพยาบ
你他妈，谁在那里？我跑不过去了。我先让你走着了哈。李总，你有没有病？伢老话的，特别急的，哎，这一来，他的开始嘛，哦，你来这把对的，对啦。哈，好的。哎，哎，看见没？哎，看我。奶奶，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 奶奶
ปีนี้จ้าเลยเปียบ่มีหนูบ่รู้เจ้าล่ะเลยอีบ่เจ้าบ่ไปกันล่ะบ่ล่ะวะตอนนั้นน่ะบ่ได้มาชื่อสุดตัดล่ะไปโผ่ดีกว่าวะโทรอ๋อตะมีอีจีดีกว่าบ่ไปรู้บ่ได้ซอยดีคันเนี่ยบ่จอกเปียเอ๊ะอังเกเลยครับบ่ไปรู้บ่มาบ่ไม่ติดหรอกบ่หมองนี้ดูเหยฮะเดี๋ยวไม่เจอไม่เจอมาเจ้าน่ะแลบ่ไปรู้บ่มาไม่ติดหรอกบ่กูเหยฮะ แม่ก็บ่ไปบ่ยอมมาไม่ได้หรอกล่ะโอเคฮะแม่ก็บ่ไปบ่ยอมมาไม่ได้หรอกล่ะโอเคฮะแม่มาอยู่ขอแม่มาอยู่ขอมาแม่มาอยู่ขอมาโอเคเอ้าขอมาแม่อุ้ยคุกขอคุกขอจะมาพงเลยเหรอฮะแม่ที่มันกว่าแม่พ่อง้าโคดาเราไม่ได้หรอกแม่มาด้วยไอ้แค่ชิมาบ่กว่าโอเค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 
ครับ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 คร
ကောဖီကိုအကုန်တောက်လိုက်တယ်ပေါ့ဟုတ်ပါတယ်ခင်ဗျာကျွန်တော်လည်းလေထီနဲ့မှညနေပြန်ပြိမိတာဆိုတော့ဖိုက်ကလည်းတအားကိုစားနေတာအဲ့ဒါသူ့လက်ထက်မှာအဲ့ကောဖီနဲ့မိုးကိုတို့တော်လေးဖိုက်စားနေရတဲ့အတော်ပဲဆိုပြီးအကုန်စားလိုက်တာဟောဒုက္ခပါပဲအဲ့
ราจะโมเลที่ไอ้เดียวตัวเราโอ้ไอ้ดิกาแฟเนี่ยมาดิมาเฝ้าใจมันซื้อป่าดิโอ้เฮ้ไอ้กูฟุตัวเนี่ยมาตัวใจมันซื้อป่าดิอะไรตัวไอ้ซื้อเนี่ยอะไรยูเซ่บ่ไหนอะไรอ่ะไม่รู้ชื่ออะไรก็ได้ไม่รู้อยู่ซะตู้ก็เจอล่ะไอ้กองก็เจอล่ะโอเคโดดเธอละมากว่าทีมเมมบางชื่อกูมีอ่ะตะญาลุงเล่นงารู้ไอ้นี่มันไอ้นี่แกเลยตุ้ยโดนเลยงาตะมี้เนี่ยมันเนี่ยตุ้ยแยกจีมันแน่กูหนูอยู่ว่ะกูดีกิ๊กสาวจ้ะตะซี้นี่แหละตีกูเปลี่ยนเปลี่ยนลุงเลยไม่อยากหรอกเออเมนูเนี่ยกูงาไปตามเลยด่าเว้ยปูเนี่ยอย่าอู้ดิไปลงเลยเนี่ยมาตะมี้นี่อ่ะกูโลโลเต็มมาเสวยนะขันษาเลยนะล้วยลงจริงจังนะยิ้มโมดออกมามาตําหมู่เนี่ยอปิโซนนุนุทุบๆเลยกว่าน่าเลยล่ะตะมี้ชินเนี่ยแม่ล่ะไม่โกจิ้นสาวกว่าโหดเนาะมาอีกจังเนาะเปล่าหุบๆป่ะนะชิเอาไปเกไรตรงนั้นแล้วไม่รู้ตัวซะไปจ้าต้องอย่ามวยนึกเดี๋ยวเลยป่ะฮะฮะปาเลียเสียอีบโกซ่าอะพวกเราอายุมาเนี่ยอย่าให้นะตะเหี่ยว